ကံတေးဆ aya တရားနှလုံးသွင်းကြတရားပဲအာရုံပြုကြယနေ့သာသနာနေ့2595ခုနှစ်ကောဇာတက်ကရ1390ပြည့်ခုနှစ်ကဆုန်လပြည့်ကျော်၄ရက်နေ့ခရစ်တက်ကရ 2019မေလ24ရက်နေ့ဩစတြေးလျနိုင်ငံဆစ်ဒနီမြို့ဒီလာ వో ရပ်ကွက်ဟီဗန်လန်အမှတ်38ပါရမီဓမ္မရတအတွင်၌သံဃာဆွမ်းအမအလှဒကံအလှအမ သမဒါနာကုသိုလ်ရှင်အတ္တိတ္တတို့ဤပစ္စယနှုတ်ကဟကိုခံယူကဝေယဝစ္စဆောင်ရွက်ကြပေသောသူတော်စင်အပေါင်းတို့ဤလောအပ်ဒါနကိုခံယူလျက်စ िय င်ချင်းမှပြုလုပ်အပ်သောမောကုတ်ဝိပတနာတစ္ဆာဓမ္မတပင်နေညအလုတ်တင်အလုတ်ပအချိန်ပိုင်းဆည့်ရအတိတ်ထံအထူးတရားစခန်းပွဲကြီးဤ ရှိရမြတ်တနိဤရှိရမြတ်တနိဘုဤညတ်နေပိုင်လေးနိုင်ွယ်မှာ၅နိုင်ွယ် chainId ခေါ်ကြမ်းအပ်တော်နိဒါနဝကသံယုတ်ပါဠိတော်ပဋိဆက်သမုံပါဒခန်းနှင့်သစ္စာသံယုတ်ပါဠိတော်ခန္ဓာဝကသံယုတ်ပါဠိတော်နှင့်ဓမ္မာသင်္ဂနီပါဠိတော်ဝိတုฏ္တိမေအထကရာနှင့်မဟာတိကာ มหาตติปัฏฐานปาลิดอร์တို့ကိုအခြေခံ၍ဟောကြားအပ်တော်ဝိတုฎ္တိခုနပါယထာခုနစဉ်ဥပမာပြဝိပัตตနာအလုစဉ်တရားတော်ဤတရားတော်ဤကိုမဟောချသည်မိမနာချမ်းချသည်မိတရားပိုင်းရှင်ပြတော်မူတော် သုံးโลกထွဋ်ထံတပ္ပိညုမြတ်စွာဘုရားရှင်ကိုတော်မြတ်ဤဂုံတော်ကိုအာယုံပြုပြီတော့နမောတတ္တသုံးကြိမ်ဖြင့်ညီညာဖျက်ဖျက်ကရောလိုက်ကြပါအောင်စုနမတတ္တဘင်္ဂဝါတောရဟတော်သမ္မာသဗုဒ္ဓသာ နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓဿနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓဿဟောတေယောနတုပါရှင်တော်မြတ်ဗုဒ္ဓ၏အလိုတော်ကျ เจตุราอရှင်อรหันตตะสุဖြစ်တော်မူသောมหคุสยารอพยาศิญัญฑောโกอุทัยมาทาปิฮ้อจะนาจะมาဖြစ်လေတော်จังสยารอพยาศิเยตันติกုံးတော်မူแก่တော်มูละณพยาลิงาสองบุคคลญีญญาภะภะยุตตะบุสสอปิ တရားပွင့်စားလိုက်ကြရအောင်မူလအနေဖြာသစ္စာနခုလေကိုအလွာငါးဆန်းနှပတရားကိုမြန်းနေ လုံးပဲလက်အုပ်ချီကလေးတွေချထမြတ်တတော့ဣရိယာပုတ်ဖြင့်စိတ်ချမ်းသာ들ุทัยปิขอจาละตั่นตอเตยธรรมเมียกุอายุงตวันเสิมะตวาเวสละนาอยู่หมดต้านနိုင်จะบะบิตุอาลုံโยคินะปังตุระกังตุตุระเสินเมียะยะนีนันจาเจริญเม ဝိတုဒ္ဓခုနပါယထာခုနစဉ်ဥပမာပြဝိမတနအလုစင်တရားဆိုတာဘုန်းကြီးတို့ပိဋကတ်တော်ထဲမှာဆိုရင်မူလပါဏာတပါဠိတော်ရထဝိနိတ္တုံဆိုတော့ဒီလိုလာခဲ့ပါတယ်အဲ့ဒါဒီတရားဖြစ်ပေါ်ရခြင်းရအကြောင်းအခြင်းအကာရကတော့ဟိုဘုန်းကြီးတို့ဓမ္မကတိကအရာမှာ ए द 댓 بوا ရတော်မူတဲ့မန္တာနီပုံနှိပ်မှကြီးရဲ့တာအရှင်ပုံ၌ရမှတ်ထားပါဓမ္မကတိကအယံမှာ ए द 댓 بوا ရတော်မူတဲ့မန္တာနီပုံနှိပ်မှကြီးရဲ့တာအရှင်ပုံ၌ရအဲ့တော့အရှင်ပုံ၌ပေါ့လေဓမ္မကတိကအယံမှာ ए द 댓 بوا ရတယ်ဆိုတာက ए द 댓ဆိုတော့မြန်မာလိုပြောရရင် เออเตียฮ uh, ้อดะเนี่ยมาอตาซุอหล่นซุอกานซุอ่อตอซุอะเม็ดซุงลูกရှင်นอมเนี่ยพุทธะเยชวยนึกตอก็นี่ด้อมมาชี้ม้วนด้อมมาบัวตะใสอัณนินดอมุขันฮะเดอศีของอศีเนี่ยติปั่วดิเด่ปั่วนะเนี่ยอศีดาบ่เนาะพะยาอศีโกรเนี่ยโกดอตายชวยนึกตอก็นี่ด้อมอ๋องาพะยาเตียดอดิกู ငါပြဟောကြတဲ့တရားလေကလူတွေကိုနားပေါက်အောင်ခန္ဓာဉာဏ်ရသဘောပေါက်အောင်ပြောပြတဲ့နေရာမှာငါဤ चित्त အရှင်ပုံနာသည်အတာဆုံးအလွန်ဆုံးအမျက်ဆုံးမင်းလို့အဲဒီလိုလေးအနမီတက်ပြည်တာเนาะဒါကြောင့်မလို့ဓမ္မဂတိကအရာမှာအတာဆုံးအလွန်ဆုံးအမျက်ဆုံးဖြစ်တဲ့အရှင်ပုံနာရယ်ပြီးတော့ပြညာအရာမှာဖျားပြည်အတာဆုံးအလွန်ဆုံးအမျက်ဆုံးကဘယ်သူ ရှင်တာရိပု္ဒ္ဓရာအေးဒါကြောင့်မလို့ပညာအရာဣတ္တတဲ့ဘွယ်ရတော်မူတယ်အရှင်တာရိပု္ဒ္ဓရာရဤယဟန္တာကြီးနှစ်ပါးတဘာနဲ့တဘာအမေးအဖြစ်ပြုတ်ခဲ့တဲ့အတွေ့ဒီတရားပေါ်လာတယ်လို့မှန်ရမယ်เนาะအဲ့တော့သူတို့နှစ်ပါးဒီအမေးအဖြစ်လုတ်ကြတယ်ဆိုကြတဲ့ကဟိုပုတုဇ္ဇေအတွေးလေးနဲ့လည်းနည်းနည်းတွေးကြည့်လိုက်ဟိုသူတို့နားမလည်လို့သူတို့မသိလို့တဘာနဲ့တဘာအမေးအဖြစ်လုတ်တာလား นอนหลานอกตาฤทธิ์ด้วยล่ะนานရှင်းရှင်းမယ်သူတို့အတွက်ဆိုတာပြောပြဆင်မလုပ်တော့ဘူးဘာသူတို့ရဟန်းណាဖြစ်နေ ಬಿ ။တင်ပါအလုံးသဘောပေါက်ပြီးပြီးနားလည်ပြီးသားဒါသူတို့နှစ်ตาအမေးဖြည့်လောက်တဲ့စုက래ကိုကတွေးကြည့်ကြဒါนอนหลานอกตาฤทธิ์ด้วยနောင်နောင်ခြင်းတုံးခြင်းမဲ့ပုံကူဒီအစင်ကလေးပါမပါအကြခဲပြီးတော့ဒီအစင်အတိုင်းလိုရစ်ကြပါခွဲ့လို့မပြောတော့လဲပြောပြီးတကယ်တော့ဒါတပားနဲ့တပားအမေးဖြည့်ပြသွားကြလဲဟုတ်ပြီနော် အဲ့တော့အဖြစ်ပုံလေးရဖြစ်စဉ်လေးရဒီလိုအရှင်သာရိပုတ္တရာကဘုရားနဲ့အတူတာဝတိံဖြူမျိုးဇေတဝန်ကျောင်းမှာတရင်သုံးတယ်အဲ့ဒီအချိန်ကဟောအရှင်ပုဏ္ဏကကောသံပြည်မှာတရင်သုံးတယ်တရင်သုံးကြတနည်းအားဖြင့်တရင်တော့လားနော်အဲ့တော့တနေ့ကျတော့အရှင်ပုဏ္ဏရဲ့တပည့်တွေကတာဝတိံဖြူမျိုးကိုရောက်လာတယ်ရောက်လာဘုရားဖူးရင်ပေါ့လေဝါဆိုမဲဝါကပ်မဘောအဲ့လိုရောက်လာကြတော့ ဖះကမေးလိုက်တာငါပသူရဲ့တပိသားတွေလေအရှင်ဘုံနာရဲ့တပိသားတွေပါအာအရှင်ဘုံနာဆိုလို့ရှိရင်အဟောပြောကောင်းတယ်မောင်တို့ဘလို့ဆုံးမှတယ်လေစသည်အပြင်းမော်နော်အဲ့တော့မောင်တို့ကိုဘလို့ဆုံးမှတယ်လေဘလို့ချင်းစင်နေပေးတယ်လေအဲမေးတဲ့စကလုံးနှားထောင်နော်ဘလို့ဆုံးမှတယ်လေဘလို့ချင်းစင်နေပေးတယ်လေဒါအရေးကြီးတယ်တာသနာပြုတ်တယ်ဆိုတော့အဲ့ဒါအရေးကြီးတာဟုတ်မလားနော်ကြုတ်ဘလို့လုတ်ခက်တာဘလို့အောင်မြအောင်ဘလို့ကျူးစားခက်တာဒါသာသာသနာပြုတ်တာမဟုတ်ဘူးဒါကိုကိုယ်ကြီးတွေးတယ်လို့ခေါ်တယ် အာရဏပြုလဲဆိုတာကတပားသူရနှလုံးသားတဲ့ကိုဗုဒ္ဓရဲ့အမွေနဲ့ဘာတွေပေးခဲ့တယ်လဲဘယ်လိုအတိညာဉ်တွေပေးသွားခဲ့တယ်လဲဘယ်လိုစင်စစ်မှတ်အောင်ပေးသွားခဲ့တယ်လဲဘယ်လိုအယူဝါဒအမှားတွေကိုပြေထုပ်ပေးခဲ့တယ်လဲဘယ်လိုအယူဝါဒအမှန်တွေရိုက်သွင်းခဲ့တယ်လဲအဲ့ဒါအရေးကြီးတာနာမည်ကြီးစိုက်လုစမ်းဖို့ကြီးတာနာမည်ကြီးတာကအရေးမကြီးဘူးလူအိုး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 တုံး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 နဲ့အမှန်အမှားအကြောင်းအကျိုးနားမလဲပဲနဲ့ဝမ်းစမိုးလောက်တိုင်းနာမည်ကြီးတိုင်း မံဘီလို့တောင်မယူလိုက်တကြနဲ့တို့ကြလားအနှစ်ကိုရှာရင်အကာကိုဖယ်လိုက်အကာကိုပြည့်ရအနှစ်ကိုရှာဒါကြောင့်အတာရတာရမတိနောတာရိသတာရဒတိနောတေတာနာရိကသံတိမိစ္ဆာတင်ကပ္ပကောစရာတာရန်စတရတညတ်တော်အတာရန်စအတာတောတေတာအဓိကသံတိသမ္မာတင်ကပ္ပကောစရာတဲ့အတူအကျန်စီယူစားမှန်ကန်ကြဖို့တော့မလိုလားလိုသလားဟဲ့ဒါကနာမည်ကြီးတာမကြီးတာဟာအဓိကမဟုတ်ဘူးလူနှဲချင်းများချင်းကအဓိကမဟုတ်ဘူး ရှိတဲ့လောက်လူကိုသဘောပေါက်အောင်နားလည်အောင်ပြောတတ်ဖို့အရေးကြီးလားကြည်လားရေစေရနာမေတ္တာထားပြီးတော့မှကိုယ်စီယောက်လာတဲ့တစ်ယောက်ဆိုလည်းတစ်ယောက်နှစ်ယောက်ဆိုလည်းနှစ်ယောက်ယောက်တဲ့လူကိုအမြင်မှန်ရအောင်လုပ်ပြဖို့တော့မလုံလောက်လိုသလားရေကောင်းပြီဒါပြလို့ရှိတဲ့ကြာမှတ်တော့အဲ့တော့သာသနာအခုမှဘုရားမင်းနေတာကြည်လေမင်းတို့ကဘလို့စုံမားလေးရှိသလဲဒါပဲမေးတာမနက်ပြညာရှိမှဒါပဲမေးမှာရောက်ပြီတော့ဟုတ်ကဲ့လားရေဘလို့စုံမားလေးရှိသလဲဘလို့အမြင်မှန်ပေးလေးရှိသလဲ อาเป็นนี่น่ะอ๋อตาตึกนำๆជីတာပဲโอ้โอ้นําေជីတာရေးမပြောဘလူជីတဲ့လဲဒါရေးជីတာဘုန်းကြီးငယ်ๆတော့ငါจอมတ်ติဟိုปริยัติสัตตานัยก็နေไปတော့มาอมรปุราเมมหากันดายုံจ้องตัดជីကိုကြောင့်ຊືတော့มั้ยဆိုတော့เทโอโซโรပြายရှင်းျောက်တာရှင်းတော့เทโอโซโรပြายရှင်းมาဘုန်းကြီးน่ะဒီมูลาတံငယ်တံอละตံไอ้အစ်စင်ညောက်ခဲ့လာပေါ့เนาะညောက်တော့အละတံနေတော့အကြည်တန်တက်မန်းဆိုတော့ဆရာဘကြီးတောင်းရှင်းလက်ခါကြတော့ ကျအရည်မန္တုနဲ့နားရတဲ့အော်မဟာကဏယုံဘာဖြစ်လို့သွားချင်တာလဲတဲ့။မမပြပြတို့တော့မဟာကဏံကြောင့်တည်းပြရိယတ္တိစာချနီစနစ်တည်းဒီတော့လုံချင်လို့ပါဗျာ။အဲ့ဒီကနေပြီးတော့ဒီတော့ရလရှင်ဒီမှာပြောင်းလို့မှအမွေဆက်ခံတဲ့ပြောင်းတဲ့တာသာလာပြုချင်တော့ပါဗျာဆိုတော့အေးအေးအေးငါတတိမိမတ်တာတဲ့။ဘလုံးနေတယ်ဘမနေတယ်ဆိုတာထက်ဘလုံးနေတယ်ဆိုတာအရေးကြီးတယ် ဒီကိစ္စကလုံးသိကောင်းလားဗမာနေတယ်ဆိုတာထက်ဘလိုနေတယ်ဆိုတာအရေးကြီးတယ်ခါအရေးကြီးတယ်နော်နိုင်ငံခြားဩစတေးလျအမေရိကန်အင်္ဂလန်ဘယ်မှာပဲပြန်နေအောင်နေနေဗမာနေတယ်ဆိုတာထက်ဘလိုနေတယ်ဆိုတာပဲအရေးကြီးတယ်ရှင်းကောင်းရှင်းလားရှင်းပါဗမာနေနေကိုကုတ်ကုတ်ကဲတင်နိုင်တဲ့အလုပ်လုံးမဟုတ်လား ဗမာနေနေကိုကိုကိုကက်တင်နဲ့အလုပ်မလုပ်နိုင်မြန်မာပြည်နေလက်အပယ်သွာရမှာပဲအော်စတြေးလျနေလက်အပယ်သွာရမှာပဲအမေရိကန်ရောက်လက်အပယ်သွာရမှာပဲကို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 ကက်တင်နဲ့အလုပ်မလုပ်ရင်ဟုတ်ပလားယဒါကြောင့်မလို့တကယ်တမ်းကြတော့ကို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 ကက်တင်နဲ့အလုပ်လုတတ်ဖို့မလုံလားလုံလားဟုတ်ပါဘူးဒါကြောင့်ဗမာနေတယ်ဆိုတာထဲဘယ်လိုနေတယ်ဆိုတာအရေးကြီးရင်ရှင်းကုန်ရှင်းလားယလူသားဆန်ဆန်ကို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 ကက်တင်နိုင်မိမိအကျိုးအများအကျိုးတည်ဖို့နိုင်တဲ့ပရမတ်ထလူသားစိတ်တတ်မြန်မာ့စိတ်တတ်နေထိုင်တတ်ဖို့တော့မလုံလားလုံလားဟုတ်ပါဘူးကဲကောင်းပြီဟောမကြီး မင်းတို့ဘယ်လိုဆုံးမလိမ့်စီတလဲမင်းတို့ဘယ်လိုပြောဟန်လိမ့်စီလဲမမဗျာသူကိုယ်တိုင်နဲ့ပဲမြတ်သောအကျင့်ခန္ဓာညာရုပ်ကိုကျင့်သုံးတော်မူလိမ့်ရှိပါရဲ့။တဘာသူကိုယ်လည်းမြတ်သောအကျင့်ခန္ဓာညာအကျင့်နဲ့တိခဏ်ရှင်တလေအကျင့်ဝါဒကိုကျင့်သုံးတော်လည်းတိုက်တွန်းတော်မူလိမ့်ရှိပါရဲ့။အေခွဲအဲ့တော့ဘုရားကပါလားတာဓုတာဓုဘုရားတာဓုခေါ်တယ်။အဲ့ဒီဘုရားတာဓုခေါ်တဲ့အတန်ကိုရှင်သာတိပုဒ္ဒရာကြာရောကြာတော့ဟာသူဒီပြောက်တွားဆက်မှာဘုရားတာဓုခေါ်တဲ့တောင်းတံဘုရားတာဓုမခေါ်ဘူးတဲ့။ โดนน้ําปุกบยาตารุกขอลูกเนี่ยเอาบยาตารุกขอได้อะตันจ้านนี่ฮะได้บลูบ้าจอกบยาตารุกขอต๊อๆๆๆๆวันซ้ําสรแล้วไอ้นี่มาตะค่ะได้ตั้วส่งซ้ําคันไหลดอลิฮะไอ้นี่มาตั้วส่งซ้ําน่ะปอส่งแล้วส่งซ้ําแล้วยังย่อไอ้นี่มาเอ่อแม่มาบยาโหชินปုံหน้าเยะตะบี้นี่พยาหน้าย่าล่ะลูกอ่ะพยาเนี่ยอมีผีลุกนี่ลูกอ่ะพยาก็วันหมี่ยววันตาเนี่ยตาดนาปิゅล่ะกูวันหมี่ยวลุ้นลูก ตาตารุกขอให้อตันมาเปียนึกซะมาบุดื้ออะศีมปุณณะยะตริบีรีบาเปียอ๋ออะศีมปุณณะอะพี่รอตื้อตคุจ้าแกดีเด้เปียเอเปียวซังเปียวซังโอ๊ะอะศีมปุณณะลีตะทิงหวาละจุ่ยหิงพะย่าโผพู้ยิงเนจั่วละเมโลเปียวเด้พะย่าฮามิงลาตะทิงเมกว่ามิงลาตะเดิมะหิเมอะศีมปุณณะซะตะมันมะบู้งาศีญยะธรรมกฤติกะยะเอตะเด็ดบ่ยะทาดาอะล้นต่อดาเตยฮอก้องนาตุ่ยจินไลดาตุ่ยจินไลดา တားနဲ့ဒရင်ဝါလာကျုပ်ဆိုပါစို့ဗျာဒရင်ဝါလာကျောင်းဝါလာတဝါတယ်လို့မြှော်နေတယ်တအရှင်မုံနာတဲ့ဒရင်ဝါလာကျောင်းတော့ရောက်လာရောက်လာကဘုရားနဲ့ဒီတာသလိုက်ကိစ္စပြောပြောဘုရားတာလူကိုခေါ်ခေါ်တော့အရှင်သာတိဘောရာရှင်မဆွာအတိုင်းပဲကြာကျတော့တပည့်ကိုသွားလွသုံးသန်းကံဘုရားတာလူခေါ်တယ်ဘုသူ့အတွက်လည်းဟာအရှင်မုံနာအရှင်များညော်နေအရှင်မုံနာရောက်လာပါဗျာဟာရောက်တွေ့ရတာဗောတကယ်အရှင်သာတိဘောတဲ့တင်္ကန်းများဝွင့်ယုံပါဗျာတင်္ကန်းအဝွင့်ကြီးတော့ဝွင့်ယုံမှာမဟုတ်အရှင်မုံနာကိုနှုတ်ဆက်နေတော့မယ်ဗော အဲ့မှာတရားပြစမွန်မှန်ပြီးတော့အရှင်ဘုံနာကလည်းဖရာနဲ့တာသိလိုက်ကိစ္စတွေရှောက်ထားပြောဆိုတော့မှလိုတယ်ဒီကြောင်းနဲ့မှာတကယ်မတော်ဘူးအရှင်ဘုံနာကလေတာဝတိမြို့အောင်မြို့ဦးမြို့တဲအန္တာဝနတော်ဆိုတာတော်ရဆောက်ကြအောင်အန္တာဝနတော်ကိုကြွားသွားတာအဲ့ဒီအန္တာဝနတော်ကိုကြွားသွားတာအဲ့ဒီမှာအရှင်ဘုံတတိပု္ပ္ပရာရောက်သွားတော့အာအရှင်ဘုံနာအန္တာဝနတော်ကြွားတာကြွားရင်လိုက်တာပေါ့လိုက်တာပဲလာတာအခုလိုညက်နေတာနှစ်နေခွေသုံးနေလောက်ဒီမှာပေါ့ဗျာမှန်ပြောရင်တော့သာပေရအတိုင်းမှန်ကြည်ရင်တော့ အဲ့တော့သွားသွားတော့ဟိုရောက်တဲ့ဆို6နိုင်6နိုင်ခွဲတော့ပေါ့ဗျာအဲ့လောက်ရောက်တဲ့ဆိုအရှင်ပုံသားအရိယာနဲ့တိတ်ကြည်ညိုစရာကောင်းတာအလကားနေတာမဟုတ်ဘူးတို့လားအလကားနေတဲ့အချိန်ရှင်အများအတွက်အလွတ်လွတ်မလို့ရင်သူ့ရဲ့ခန္ဓာကိစ္စဆောက်ရည်စာရှိတာဆောက်ရည်ပြီးတော့လည်းဗာလဲနေပုံအောင်ပြွနေတာဘောင်အောင်ပြွနေတယ်အဲ့ဒါကိုနိရောတတ္တမပတ်ဝင်စားတယ်လို့ခေါ်တယ်ဒါရှင်းပြမယ်ဒီဘက်ကလေးကိုအဲ့ဒါနဲ့အရှင်ပုံသားကဟိုရောက်ရောက်နေရောက်သတ္တဗေရင်ဝါဒမြောင်တွေ့လို့ဆိုအဲ့ငိကရတိုင်းလေးခင်းလိုက်တယ်ခင်းပြီးတော့မှအဋ္ဌကံမြှလိုက်တယ်ဗေဒနာကြီးအတိ มามา6นายยะเลย6นายอย่างนี่တော့မှာ6นายရည်ထိအဲအဲ့လိုမျိုးပါနော်ဒိဋ္ဌံပြောတော့ငါတီးဒါ6นายနဲ့6นายတိနိရောဓတမပ္ပဘာဝန်စားမယ်ဆိုတာအောင်ပြန်လဲတယ်ဒါနဲ့အရှင်သာအရှင်ပုံအရှင်သာရိပု္ဒ္ဓတာကလည်းရောက်လာရောက်လာတော့အနုတ္တတော်လဲရောက်လဲရောက်လာကြီးလိုက်တော့အရှင်ပုံနဲ့နိရောဓတမပ္ပဝန်စားနာယ hana ကျတော့တိရဘောဒါနိရောဓတမပ္ပဝန်စားလို့ဆိုတော့အကလေအရှင်မြတ်ကြီးနိရောဓတမပ္ပမထတဲ့အချိန်မိမိလည်းပဲနိရောဓတမပ္ပမ ထားပါစေသားဆိုသူလက်အတ္တံပြုတ်ပြီးတော့နိရောဓတမပဝင်စားလိုက်တယ်အဲ့တော့နိရောဓတမပဝင်စားတဲ့သာနိရောဓတတမပနိရောဓဆိုချုပ်တာတမပဆိုတာအာရုံပြုတ်နေတာဟုတ်ပြီနော်ဝင်စားတဲ့ဆိုတာဒါကမြန်မာလိုထည့်ပြောတဲ့စကားလုံးပေါ့နော်ဒါနိမ့်မှောင်အောင်ပြုတ်နေတယ်လို့ပြောတာပဲရဲရဲပြောရင်ဒါနိမ့်မှောင်အောင်ပြုတ်တယ်ဒါဖြင့်နိမ့်မှောင်အောင်ပြတာနိရောဓချုပ်တယ်ဆိုတာဘာလဲနိရောဓဘာလို့ပြောတာလဲစိတ်စေတသိက်စေတစာရုပ်တွေကိတ္တခတ္တချုံငိမ့်နေတာကို និរតៈလို့ပြောပါလေအဲ့တော့ဒါကစလို့ဘာသာပြန်တာမြန်မာလူခန္ဓာညာရောက်တဲ့ဘာသာပြန်ရရင်ယောဂတို့ကုတရားနာတရားထိုင်တရားအထုတ်လိုက်တော့ဖြစ်ပြက်ကလေးတွေမမျိုးလားမြင်လားယောက်ကလည်းဖြစ်ပြက်စိတ်ကလည်းဖြစ်ပြက်စေတသိက်ကလည်းဖြစ်ပြက်ဝေဒနာကလည်းဖြစ်ပြက်တင်ညာကလည်းဖြစ်ပြက်တင်ခါရကလည်းဖြစ်ပြက်အချင်းချုပ်ခန္ဓာ၅ပါးပါလုံးဖြစ်ပြက်ဝါတနေရုပ်လည်းဖြစ်ပြက်နာမ်လည်းဖြစ်ပြက်ဟုတ်လားအဲ့တော့ စိတ်စ to in ေတသိစိဇ <NOISE |notimestamps|> ာယုတ်တူဤဆိုတာကစိတ်စေတသိတို့ရဲ့စိတ်ရဲ့ဖြစ်ပြတ်စေတသိရဲ့ဖြစ်ပြတ်ယုတ်ရဲ့ဖြစ်ပြတ်တို့လို့တွားမှာနော်အဲ့ဒါစိတ်စေတသိစိဇာယုတ်တူဤဖြစ်ပြတ်တို့ဤဒါဖြစ်ပြတ်ကလေးမြင်လားဗျာမြင်တယ်မြင်တယ်မြင်တယ်ဖြစ်ပြတ်မဲ့ဖြစ်ပြတ်မဲ့ဖြစ်ပြတ်မဲ့ယောက္ခလူတရားထိုင်တယ်နော်ခနာကုရဖြစ်ပြတ်ဖြစ်ပြတ်ဖြစ်ပြတ်နေဖြစ်ပြတ်လေးနေပေါလလားပေါလားခနာကုရဖြစ်ပြတ်ပြီးပြတယ်နော်ညာကလေးလက်ကြည့်တာဩဖြစ်ပြတ်ရစ်ကလေးရစ်ကလေးမောကမောကတက်နေတက်နေသက်နေသက်နေ ပြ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 အင်တာနက်ပြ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  တိတ်360 2360 3360ဆိုတော့သံမာဒိဋ္ဌိ၅မျိုးမဲ့နောက်မှလိုက်တော့ဖို့နှိပ္ပတနာနောက်မှလိုက်တော့ဖို့တဲ့အဲ့တရားလိုရွေးပြီးတော့နှစ်ပြန်ကြရဲဘုန်းကြီးဖွင့်ပြမယ်ဟိုပါမပါဆိုအပွားကြွေတည်းမှာစစ်ကြည့်လိုက်ဦးမယ်တိတ်ကောင်းတဲ့တရားဒါ၄၀တဲ့တိတ်ကောင်းတဲ့တရားအဲ့ဒါမှဟိုတိတ်360 2360မှာကျေသူရှင်ကြီးအမင်းရှိသွားတဲ့ဟိုမဲ့နောက်မှလိုက်တော့ဖို့နှိ ဝိပဿနာနောက်မှလိုက်တော့ဖို့ဆိုပြီးတော့မှဘုန်းကြီးတို့ဒီဆရာကြီးခေါ်တာရှိတယ်ပရိယတ္တိစပေကမဲ့နောက်မှလိုက်တော့ဖို့ဆိုတော့မနေ့ကဘုန်းကြီးကဝိပဿနာကျင့်စင်နေတုန်းကမကြဘုံမနေ့ကမဟုတ်လားဟုတ်ကဲ့လားမညက်နေလေးနိုင်ကွယ်ငါးနိုင်ကွယ်လေမက်ကလေးကြာပြီးတာနဲ့ဒီကြိုင်နဲ့တက်ဖတ်ဖတ်ဆိုဖို့ကဒိကတုံတိကတုံဖလားတမပတ္တိယအခုဖို့ကတစ်ကြိမ်နှစ်ကြိမ်သုံးကြိမ်အနာကုံဒါပဲနှစ်ကြိမ်သုံးကြိမ်မကြလားဟုတ်လားဒါကြောင့်မဲ့နောက်မှလိုက်တဲ့ဖို့ကနှစ်ကြိမ်သုံးကြိမ် ဝိမတနာနောက်မှလိုက်တဲ့ဖိုကတော့အရေးအတွက်မရှိဘူးတဲ့။ဟုတ်ပြီနော်။အရေးအတွက်မရှိဘူးဆိုလိုတာကတော့ရောက်ကြတော့ရရဲ့ဟိုတာမှန်ကျင့်စေပုဂ္ဂိုလ်တွေကတော့ဖြစ်ပြက်အစုံအောင်ပြုလို့မရအောင်။တချိန်တကဆုံးပြီးတဲ့ပုဂ္ဂိုလ်ကြတော့ဖြစ်ပြက်ပဲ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  kait နေနော်။ရှုနေရှုနေရင်ကတော့ဖြားဆိုဖြစ်ပြက်အစုံကိုအာရုံပြုနေလိုက်တယ်။ဘာအောင်လဲ?ဖြစ်ပြက်။ဒါဖြစ်ပြက်တွေကဆုံးရသေးပြီဘာလဲ?အဲဟုတ်ပြီဗျာ။ဖြစ်ပြက်တွေကဆုံးရသေးပြီဘာလဲ? အဲအဲ့ဒီနိဗ္ဗာန်ကိုနိဗ္ဗာန်ကဖြစ်ပြတ်တွေ့ရယ်ဆုံးရချုပ်ရသည်နိဗ္ဗာန်ဒါချုပ်ရဆုံးရကនិရောဓအဲ့ဒါကိုအာရုံပြုနေတာကတမာပတ်အာရုံပြုနေတာဘာလို့တက္ကនិရောဓဖလတမာပတ်ဖြိုးစောစောတယ်လို့ခေါ်တယ်အဲ့ဒါကိုအရက်၃ဇကာနဲ့ဖြိုးဝင်စားတယ်လို့ခေါ်ကြတယ်ဘာဝင်စားရလဲအခုမြန်မာနိုင်ငံမှာဒါဘုန်းကြီးပြောကြဆင်အကုန်ပြောတော့မှာမယ်เนาะဘာဖြစ်လို့ဩစတြေးလျကလည်းအဲ့ဒီအယူယောဂါတွေက ကုဆတ်နိုင်တယ်အရိယာသကံတက်လနဲ့ဝိပဿနာလအမြင့်မြတ်ဆုံးသောနိဗ္ဗာန်လမ်းကြောင်းကိုမြင့်လဲ့လို့လှုပ်ရှားနေကြတာရှိတယ်တောတာဗံတီမတီတိကျရင်တော့ဖွင့်စားပြရမယ်အဲ့တော့တယောက်ကလည်းပဲသူ့သူကြာကြာထိုင်နေတာကိုပဲပိစလက်နီးနေကြာကြာထိုင်နေမှာဖြစ်ဖြစ်ပေါ့လေခန္ဓာကိုဣရိယာပုတ်ခိုင်အောင်ပဲထိုင်နေတာပဲဖြစ်ဖြစ်ဗေမီနေနဲ့ထိုင်တိုင်းပေါ့ဗျာအဲ့တော့တို့ကတောတာဗံတီမတီဆိုတာဖွင့်နဲ့စက်ရမယ်အခုတော့တွေတော့တွေသွားပါပြီနိ အိုးပုပ်ကွေတိခတ်ပြောတာမှန်သေရက်သေသွားပါပြီ။မှတ်ထားတော့နာမန်တီးပြီးတဲ့ပုပ်ကလူချတူချရမှာငါ့ကိုသူများအထင်ကြီးအောင်ခိုးဝင်စားပြမယ်တော့တော်တော်ပါးလုံးဝမလောက် አይ ဆိတ်တဲ့။အရိယာကိုစော်ကားပြစ်တာပဲဒါ။အရိယာဓမ္မကိုတစ်ဖက်တစ်က်နဲ့စော်ကားခြင်းတမျိုးလို့ခေါ်ရတာ။အဲ့ဒါလေးကိုနောက်ပုပ်ကွေတွေကလည်းတိုင်အောင်ဖျားပြီးတော့မှရှောက်လိုက်တယ်။အဲ့ဒါလေးပဲနောက်ဆုံးခုံရုံးရောက်တဲ့အခါကျတော့အတ္တဝါဒနဲ့ပယ်ချခံရတယ်။အမှန်တော့အရိယာသူတော်ကောင်းတကယ်တော့တော်တော်ပါးတီးပြီးတဲ့ပုပ်ကက nga to da ban ti pi lo na phu ma le sa ma chei bu lai pi lo le ma pyo bu tu nya ti ma daw so yin ni de tu wa da ari ya ase ka aku wa to da ban haut da ma bu ti ji yin ne nga nai set dai thain kya kha ya da ne ho phu chi lo chi ma de le ho aku daw te ba se do vimokti so so lut lai da ha taya thain na lut bi ga ni daw ma ho sulamani se di o lan phu cha so taya thain ni ne ngaye bi ji cha so ကိုဘယ်ဘဝလာလဲဆိုသိအောင်ကြိကြဆိုပြားမဟောဘူးဗျအဲ့ဒါပါဠိတော့ပိဋကတ်တော်မှာလုံးဝမရှိဘူးအဲ့ဒါဒါကြောင့်မလို့ပြောလားပညာလွန်တော့ကောက်ကျစ်တယ်ဆိုတာအဲ့ဒါပဲတညာလွန်တော့ကောက်ကျစ်ပညာကလွန်တယ်မရှိဘူးတညာကလွန်တာတညာလွန်တော့ကောက်ကျစ်တယ်ဒုက္ကရတော်မှာဟာစာတတ်တဲ့ပုဂ္ဂိုလ်ဓမ္မစရိယအောင်မိသားစာရေးဆရာကြီးကပြောတာပဲဟုတ်တယ်မ ày လွဲနေတယ်ဗျလွဲနေတယ်ကပြီးတော့ရှိသေးတယ်ဒေါက်တာမင်းတင်မွန်တို့လဲဒါညမဲတတ်ပြောရတာဆိုတော့ ပါဒနာတက်ညင်လေးလုံးလုံးပြောနေတာအဘိဓမ္မာစာပါပုစာတိတ်ကောင်းတယ်တိတ်တော်တယ်ဆရာကြီးတကယ်တမ်းဝိပဿနာကြတော့ရှေ့ဘွားနောက်ဘွားတွေလောက်လာတယ်သူဒါလည်းဖျားမဟုတ်ဘူးအဲ့ဒါလေးပိဋကတော်သုံးပုံမှာဝိပဿနာကမ်းမှာရှေ့ဘွားနောက်ဘွားတော့လုံးဝမရှိဘူးတိတ်ကြောက်စရာကောင်းတာသမထကံကတော့မှန်ပါတယ်ဒါတွေကသမထကံကတော့မှန်တယ်တပါးကြောင့်လဲဆိုယောဂကူလာမှာဆိုလို့သတိပေးသွားတာနောက်တော့ကတော့ပုံကိုရေးရကြက်ပြီးတော့လုတာတော့ဘုန်းကြီးမတတ်နိုင်ဘူးရှင်းအောင်ရှင်းလိုက် ဒါကြောင့်မလို့ဘုန်းကြီးပြောတာကယောဂကူးဆက်သွားမှာဆိုလို့ဒီယောဂကူးဆက်သွားလို့ရှိရင်ပြီးရောဗျာဒါမြန်မာနိုင်ငံမှာလည်းအဲ့တာတွေဖြစ်နေတယ်အခုဖွုံဝင်စားခန်းရတာနက်ဘာဝင်စားခန်းရတာနက်ဖယံဟောလဲမဟုတ်အဲ့ဒါအတ္တမဝါဒနေနည်းလွတ်တော့မှာဆိုတဲ့အချိန်ကြားတော့မှကတ်ပြီးတော့မှဦးဆက်နက်ပြန်တော်မူသွားလို့တယ်ဦးဆက်နက်ပြန်တော်မူမွင့်သူကခုံရုံးတက်ရတော့မှာသူကကတ်တဲတဲလေးကြံတော့လာသူကမန္တလေးမှာတခါလာဟောတခါပြသနာတက်တာ မန္တလ yeah, ေ so so, so no kind of းအ so ဲ့လိုတော့ဟောလို့မရဘူးပရိယတ်တရှုမျိုးတော့ကြည်ပရိယတ်ပฏิပါအလဏမတန်ကြောချနှံ့ဆက်တော်မူတဲ့ရှုမျိုးတော့မန္တလေးကဟိုအမရန်ကုန်ကမတူဘူးရန်ကုန်ကပရိယတ်ပฏิပါစွယ်စုံရတဲ့ပုံကနည်းတယ်မန္တလေးကပရိယတ်ပฏิပါစွယ်စုံရတဲ့ပုံကများတယ်လူဆိုင်ရာယဟန်ဆိုင်ရာလူဆိုရင်လည်းသစ္စာဓမ္မစရိယလူတက်တွေကအများကြီးရအရင်လို့လို့မရဘူးသူတို့မျိုးတွားပြီးတော့အဲ့ဒီမှာတွားပြီးတော့မှတခါတော့ဟို25ရက်နဲ့တောတာပံဖြစ်စေရမယ်လို့ นะเซียนเนตောရမံချစ်စိယမေတို့အဲ့ဓာတွေသွားပြောလားဟိုမှာပြဿနာတက်လို့ဆုလကအဘောမလောနာကောင်းတယ်ဘယ်လိုတက်ရောက်နေတယောက်ကန်ချင်းညံချင်းလုံလဝူလျာချင်းတို့တက္ကရာမှာတူမလားရေးအဲ့ဒီမတူတာကိုပဲဖြစ်စေရမယ်ဆိုတော့သူအတ္တဓမ္မလို့ဖြစ်နေတာစိတ်တစ်လုံးမှဖန်ဆင်းနိုင်တယ်လို့သူဖြစ်နေတာရှင်းရှင်းလားတောရမံတည်တယ်မတည်ဘူးဆိုတာကိုဖုံဝင်စားပြရမယ်ဆိုတော့မျက်လက်ပြတလို့ဖြစ်နေတာတဲ့အရိယဓမ္မကအဲ့ဓာတွေကြောက်မျက်စွာပြပြောနေတာ ဒါကြောင့်မလို့စရုတ်တပါရာဇိကညိမှိတ်ကြောက်เสียရကောင်းတဲ့တည်း။စရုတ်တပါရာဇိကဆိုတာကမုတ္တံဝါဒမှာဇန်အပိန်ညမရပဲနဲ့ရတဲ့ရောရော။တောရမှာမတီးပဲနဲ့တီးတဲ့ရောရောလုတတာကိုပြောတာ။ဒါကြောင့်မလို့ဒီကိစ္စဘာဖြစ်လို့ဒါပြောတာလဲဗျ။ခေါမဲတရားကဝိတုဒ္ဓိ။ခေါမဲတရားဘာလဲဟင်။ဝိတုဒ္ဓိ။ဘုန်းကြီးပုံကွေထိကိတ်ပြောနေကြတာဘာအကြောင်းမှမရှိဘူး။ဒါကြောင့်အဘိဓမ္မာလို့ဘာလို့အလွန်အထံကောင်းပါလဲ။အဘိဓမ္မာသင်ယုံညွန်းနှံ့နေကောင်းပါလဲ။ ဒါပေမဲ့တကယ်ကြင်တုံးတဲ့နေရကြလို့ရှိရင်တော့စစ်စစ်ရမယ်ဝေပန်ရမယ်တုံးတက်ရမယ်ဆုံးပြရမယ်ဟုတ်ကောဟဲ့လားဟိအဲ့တော့တို့အားလုံးတကာဒီမှာနေမှတ်ထားပါပိညာတင်တပတာဘုန်းကြီးခဏဏတင်နေဝိမတ္တနာရှုရလဲဆိုတာပိညာကိုရှုရလားပရမတ်ကိုရှုရလားဟိအဲ့ဒါရှေးဘွားနောက်ဘွားဆိုတာဘာလဲပိညာခေါင်းကချီလဲဆိုတာဘာလဲပိညာမှတ်ထားအချိန်ကဘောက်ကပိညာပရမတ်မကွဲရင်ဒီဒီနီးဒီဘယ်လောက်ကောင်းပါလဲပြေပြပမာပါဘီတို့ကြားရနာဥညာဆို တော်ပေါ့ဗျာเนาะအခြေခံမဝတော့ရှုပညာ ਪਰ မတ်ဖះကပညာကိုမရှုနဲ့ ਪਰ မတ်ကိုရှုပါလို့ဖះရှုနှုတ်တော့ကပြောပါရက်ကနဲ့ခေါ ंका ခြေလက်တွေရှိဘွားနောက်ပါတွေပါလာပြီးစုကရက်ကူကဒီမူဒီဘယ်တော့ကောင်းမှလည်းပြောပြပါဘာဖြစ်သွားရင်လဲလွဲသွားပြီဒါမတိတဲ့လူကလက်ကုပ်ตีပြီးလူများတိုင်းနမကြီးဆိုပြီးတော့မှလုံနေတာကိုပဲသူအဟုတ်ကြည့်လို့အောင်းမင်းမနေလိုက်နဲ့လက်ကုပ်ตีတဲ့လူကဘယ်တော့ပညာတက်လို့လက်ကုပ်ตีတာလဲ ဘယ်သူအရိယာဟုတ်တယ်မဟုတ်ဘူးဆိုတာကိုဘယ်သူကရောခံမနိုင်နဲ့လဲအအောင်သွားကြရလားဒါကြောင့်ပိတ်အရေးကြီးပါလေအဓိကအရေးတာနိမ့်မှန်လမ်းမှန်နဲ့ကိုယ်လမ်းကြောင်းကိုမှန်မှန်လေးတွားဖို့တော့မလုလှလွတ်လားဟေးဒါကြောင့်မလုဟိုမှန်ကြည့်ဖွင့်ဝင်စားတယ်ဆိုတာကအဲ့လိုဖြစ်ပြစိတ်စတေစရစရုပ်တို့ရဲ့စိတ်ရဲ့ဖြစ်ပြစတေတဲ့ရဲ့ဖြစ်ပြရုပ်ရဲ့ဆိုလိုတာကဗျာဖြစ်ပြမဲ့ဖြစ်ပြမဲ့ဖြစ်ပြလေးတွေမြင်နေတယ်နော် ပြပြမဲ့ပြပြမ well ဲ့ပြပ uh ြမ uh ဲ့ပ uh ြပ uh ြမဲ Hi ့ပြပြမဲ Hi ့ပြပ uh ြမဲ့အကိုက uh ်နေနေ uh ာ်ရှူနဲ uh ့ရ uh ှူနေရှူဖြတ်ပြပြအစုံးဖြစ်တာအောင်ပြုနေလိုက်တာသူအတိတ်တဏ္ဏကဟောအရှင်သာတိပု္ပ္ပတာအတိတ်တဏ္ဏကအရှင်ပုံနာဏိရောဓတမပတ်မှာထားတဲ့အချိန်သူလည်းထားပါစေသားသူကနိုင်မပိုင်ချ ahu နော်ရှစ်အရှင်ပုံနာကတော့နိုင်အပိုင်ချရှိကောင်းရှိခြင်းရှိလိမ့်မယ်လေးနိုင်မှ၆နိုင်ကြီးလို့လည်းအပိုင်ချရှိရင်ရှိနိုင်မယ်သူတော့နောက်အရှင်သာတိပု္ပ္ပတာအဲ့လိုအပိုင်ချမလားအောင် အရ so so ှင so ်ဘုန်းတော်နေရတ်တမပတ်မှာထားတဲ့အချိန်သူလည်းထားပါစေသားသူလိုလားဟုတ်ဗျအဲ့တော့ဖြစ်ပြက်မဲ့ဖြစ်ပြက်အဆုံးပြတ်တဲ့နေပံအအောင်ပြုတ်နေတာကိုမခွာရလဲနေတော်တမပတ်ဝင်စားရလို့ခေါ်တယ်တို့ကြာလားအဲ့ဒီအချိန်မှယောဂုတဒီနေရတ်တမပတ်ဝင်စားနေတဲ့အရှင်ကောင်းအရှင်မြတ်ကိုလည်းမြင့်မုတ်တောင်းနဲ့ကြိတ်တောင်းမှမကြည့်ဘူးဟုတ်မလားဓာတ်နဲ့ထိုးလို့လည်းမရဘူးဓာတ်နဲ့ခုတ်လို့လည်းမရဘူးမိနဲ့ရှုတ်လို့လည်းမရဘူးတို့ကြာလားဆွဲလှန်လို့လည်းမရဘူး အဲ့ဒါသူကအတိတ်တန်ရှိမိသားသူကတို့ကြည်လားသူကြောင့်ပေါင်းဝင်ကျင်အနယ်ရှိနိုင်မလားမသိနိုင်မလဲတဲ့ပုံကူတွေကလာပြီးတော့မှသူ့ကိုလာပြီးတော့မှထိခိုက်မလို့များအဲ့ဒီပုံကူမှာအကုတ္တုဖြစ်သွားနိုင်သလားဒါရင်ကြည့်နေတာဗျဒါလည်းအလိုရှိပြီးဆိုတော့မှနိရဒ္ဓတမပါဝင်စားတာအဲ့လိုမျိုးပေါ့နော်သူကြောင့်သူများမထိခိုက်စေရဘူးတို့ကြည်မလားအဲ့ဒီမှာဝင်စားပြီးတော့မှနိရဒ္ဓတမပါမှာထားတယ်ဆိုတာကဒီလိုယောဂရဘိုလ်တရားထိုင်ပြီးလို့ထားသွားတဲ့ပုံစံမျိုးပြောတာမှန်ဘူး နိရောဓတမပဝင်စားတော့ငါလည်းပဲဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြစ်ပြက်မဲ့ဖြတ်ဖြစ်ပြက်အဆုံးဖြစ်တဲ့နေပါငို့အာုံပြုတ်နေလားသေတာမဟုတ်ဘူးနော်သေတာမဟုတ်ဘူးအာနာပါနာလက်ချုံနေတယ်ဝင်လေထွက်လေလက်ချုံနေတဲ့အခြေအဲဒါကြလားဟင်ဒါကြောင့်မလို့ဝင်လေထွက်လေမရှုမဆိုင်တာကပဋိသန္ဓေကိန်းနေတဲ့ပုံကူဟုတ်လားနော်ပြီးတော့ပြမာရီအဲပြီးတဲ့အခါကျနိရောဓတမပဝင်စားနေတဲ့ပုံကူလေးဝင်လေထွက်လေမရှိဘူးလေဟုတ်လားနော်မရှုမဆိုင်ဘူးလို့ပြောတာသေတာမဟုတ်ဘူးနော်အားလားဒါသေရန်သွားရောမနေနဲ့ဟောကောက်မီအဲ့ဒီမှာတခါတည်းပဲ โอนิทรตตมปะมะถะเรโซรากาบาโดมิดอกขะจาละผิ่บแยกอะสงผิดะนัยปังกออารมณ์ปิ๊วเนยงกะเนละมาผิ่บแยกกะลี้เปลี่ยนงานล่ะบาเปลี่ยนงานได้ผิ่บแยกเอ้ไอ้นี่มามา6หนัยกับ6หนัยทีโลอะเดตหนัย6หนัยบิงกะเนะปิ๊ดาเนผิ่บๆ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 เนผิ่บแยกลี้เปลี่ยนงานซะล่ะเอ้อรากูเว้ยนิทรตตมปะถะเรหลุขอล่ะชิงๆล่ะโหถะดีถะถะตะเราเปียะดาไม่ปู နိရဒ္ဓသမဘာဝင်စားနေတဲ့အချိန်လည်းပဲဘယ်သူမှအတိမခံ။ရှင်းလား။ဝင်စားပြီးတော့နိရဒ္ဓသမဘာထိုင်လည်းပဲငာနေတဲ့သမဘာထားပြီးဘယ်သူမှအောနေမှာမဟုတ်ဘူး။ဟုတ်တယ်နော်။ဝင်စားလည်းငာနေတဲ့သမဘာဝင်စားအောင်မလို့ဘယ်သူမှအောနေမှာမဟုတ်ဘူး။အဲ့ဒါသဘောပေါက်သား။အပြိုင်အဆိုင်ဘယ်တော့မှအရိယာမှအပြိုင်အဆိုင်မရှိဘူးတဲ့။ရှင်းကောင်းရှင်းလား။အကူကရိယာစခန်းတက်လိုက်ရင်လည်းနိဗ္ဗာန်တိုင်ထိုင်နေတဲ့ငာဗန္နိုင်းထိုင်လိုက်မှအပြိုင်အဆိုင်နေ။နိဗ္ဗာန်နဲ့ချိန်နဲ့ငာဗန္နနဲ့ချိန်ရတော့မယ်နိဗ္ဗာန်ကြီး။ ဦးဒီချက်ကအလွန်လို့ရနေတာ哦ဗျအပြိုင်အဆိုင်เนဟာမိမ့်ပန်နဲ့စန့်ကျင်ပကြေးစွာမှတ်လိုက်ပါအားလုံးတို့ကြားပြီနော်အဲ့ဒါနဲ့ကဲထားပါတော့အဲ့ဒါနဲ့အရှင်ပုံနာတို့ဒါနဲ့အရှင်အရှင်ပုံနာနိရထမဘထားတော့အရှင်ဒါရိပုတ္တရာထားတယ်စကြပါစို့အရှင်ဒါရိပုတ္တရာနိရထမဘကထားပြီးတဲ့အခါကြတော့မှအဲဘာဖြစ်လာလဲဆိုတော့အရှင်ဒါရိပုတ္တရာကအရှင်ပုံနာရှိတဲ့စီကိုကြွသွားပါတယ်ကြွသွားတယ်နော် เจ้าอาบิเดခါကြတော့လောက်ကလေးချီလို့ပေါ့လောက်ကလေးချီပြီးတော့มาအရှင်ဘုရားဟိုဓမ္မကတိကအရာမှာအိတတဲ့ပွဲရတာမူတဲ့မန္တာနီပုံနှိပ်မှကြီးတာအရှင်ပုံနှတ်ဆိုတာအရှင်ဘုရားလားဘုရား။ဘုန်းကြီးစကားတခွတ်ထွက်ရင်ယောဂီတို့ပြင်ဆင်မှာရှိရင်အဲစကားအဖို့မပြောဟုတ်ပြီနော်ပြောလာတဲ့စကားသิจ္ချနာထာအရှင်ဘုရားအရှင်ဘုရားသည် သမဂရိကအရာဧတတဲ့ပွဲရတော်မူတဲ့မန္တာနီပုံနှင်းမှကြီးရဲ့ဒါအရှင်ပုဏ္ဏားလားခဗျာလောက်ကြီးနှုတ်ဆက်အာနရှင်ပုဏ္ဏားကလည်းပဲထိုင်ရကနေလက်ကလေးကြီးတော့နှမ်းလာပါခဗျာဣကဲ့တုသောချစ်ပွဲသောပြယဝါစာလူမှုဆက်ဆံရေးကျွမ်းကျင်လိမ္မာစွာဖြင့်မှတ်ကံရင်ချူတာဤဆို၍တက်ပေစွာသာသောအရှင်မြတ်ဒီပြညာအရာဧတတဲ့ပွဲရတော်မူတဲ့ဒါ တာရ bon am bon am ah, ီပ eh, ု tha, ံနေမာကြီးရဲ့တာအရှင်တာရီပု္ဒ္ဒရာလားခဗျာအရှင်တာရီပု္ဒ္ဒရာရဲ့အမေနာမည်ကတာရီပုံနေမာအရှင်ပုံနာရဲ့အမေနာမည်ကမန္တာနီပုံနေမာအာဒါကြောင့်ဒါကြောင့်မလို့တို့နှစ်ပါးနှုတ်ဆက်တဲ့နေရာမှာဘယ်သူ့ကိုဥဒိတ်ထားရလဲအဲမိဘကိုဥဒိတ်ထားကြလေမှန်လားဘာကိုဥဒိတ်ထားလဲမိဘကိုဒါသတိထားဒီအချက်ကိုပြောချင်တာ အောင်မြင်သူတိုင်းအောင်မြင်လေးလေးမိဘကိုယူသေးလေးမိဘကိုမယူသေးသေးတာမအောင်မြင်သေးလို့သာနှင်စင်တဘောကြရင်လားမိဘကိုမယူသေးတော့တာပြီးဘယ်တော့မှမအောင်မြင်တော့မှားတာအောင်မြင်တယ်ဆိုရင်ခွေးကောင်စားတမွန်တာခဏလေးစင်ဟိုစင်လာရေအောင်မြင်ခြင်းမိဘကိုယူသေးပါလေးစားပါမြတ်တို့ပါတတ်မို့ထားပါအအောင်တော်ကြပြီနော်ဟိုမှာရဟန်းတိုင်ညပါတပန်းနဲ့တပန်းအမေးဖြစ်လို့တဲ့ညမှာစနှုတ်ဆက်တာကမိဘကိုဦးထိပ်မှထောင်းလားထန်းလားအဲ့တော့ မှန်တာဟိုကဟိုဒီဘက်ကအဖေဖေကကျွေးဖေဖေဒီဘက်ကအမေမေကကျွေးမေမေဟိုအမွေးမေမေမွေးမေမေဆိုအတတ်နဲ့ရင်းရလားဗျဟုတ်ကောဟုတ်လားဟိတွေးကလည်း no ဖြစ်တယ်ဆိုတာအဖေမတတ်နိုင်ဖခင်မတတ်နိုင်တို့ဂျမမတတ်နိုင်ဘူးဒါပဲတွေးကလည်းညိုဖြစ်အောင်တတ်နိုင်တာအမေရဲ့မิตรအမေရဲ့ဂရုဏာအမေရဲ့စေတနာဘာနဲ့မှလဲလို့မရဘူးပတ်ဆံပေးဝဲလို့မရဘူးလေကစားကြီးတို့ကြလားဟိစောင်းတဲ့မှအ딴ရှာမရတယ်လို့ ตวย่่แมะละนู้ต๊อชาลุไม่ห่ากุเปียเปียมานะจ่ะน้าหนอส่องแต้มาอตันชาลุไม่ห่าดลุเข้าป่ะล่ะหนอส่องแต้มาฮ่าดิอตันเบ๋กะลาละส่องอ่ะล่ะมันละทาดิโจว่ะลาๆๆส่องอูญีอ่ะลาๆๆเล็กกะลาๆๆอกုံลุงปะฉะอตันกุละชาชาลุตวยมั้ยล่ะไม่ตวยนายกุติไจแมฮ่าดิโนยี่เบ๋กะลาละตวยกะลาละฮ่าตคานะโหตคานะอะเมียโนอูละกุผะด้านะสิกม่่มๆจ๊ะจิตวยเนออตาเนออยูตาถั่วละแม နို့ရတော့ထမလာနိုင်ဘူးရှင်းမလားဟဲ့ဒါကြောင့်စောင်းတဲ့မှာအတန်ရှာရုံမရတယ်လို့မှတ်တာတားမြတ်တယ်။အဲမှာလည်းနို့နို့ရီသွားရှာလို့မရနိုင်ဘူးဒါပြည့်တွေးကနေနို့ပြအောင်ဖန်တီးလိုက်တာပါလေမေတ္တာကရုဏာမုဒိတာဟုတ်လားနော်အဲ့ဒီကရုဏာမျိုးအဲ့ဒီမေတ္တာမျိုးဖျားတောင်ဖန်ဆင်းယူလို့မရဘူးတဲ့ရှင်းမလား အဲ့ဒီကရုဏာကြီးအဲ့ဒီသွေးကနေလို့ပြောင်းနေလိုက်တဲ့တတ္တိကိုပဲအမေလို့ခေါ်လာဗျအဲ့ဒါအမေပဲဘာတူးမှမတတ်နိုင်တာအမေပဲရှင်းလားဟင်အမေမေတ္တာအမေကရုဏာအမေရဲ့စေတနာအမေရဲ့သဘောတရားနားမလဲကြလို့မိဘကိုစော်ကားနေကြတာတချို့ဟုတ်ကဲ့လားဟင်ဒါကြောင့်မလို့ကိုတူးကိုချင်းကိုအေးသေးကိုတိအောင်လို့ကိုကိုကအာကူပြီးတော့မှအိုး꽹အိမ်꽹နေလာတော့ခင်ဗျားတို့ဝမ်းမြောက်ပါလေလူငယ်တွေတို့ဒါပေမဲ့ မိဘကိုပြုစုစောင့်ရှောက်တာတော့မတရားမပြတ်ပါစေနဲ့ဒါအရေးကြီးလို့တတိပေးပါတယ်ဟုတ်ကဲ့လားဟင်ဗာမအနောက်တိုင်းဆန်ဆန်အတွေးခော်နေနဲ့ပေါ့ကြောင်ကြောင်လူလန်းစားစင်နဲ့မပါပါစေနဲ့အမြင့်မြတ်ဆုံးလုပ်ငန်းကိုလုပ်တဲ့အချိန်မှာမြင့်မြတ်သောနှလုံးသားလေးတွေရှိထားဖို့တော့မလုလားလှူတလားဟေကြယ်ကောင်းပြီအဲ့ဒီမှာတပါးနဲ့တပါးဒါအရှင်မြာအရှင်မြာနဲ့တပြိော်မတွေ့ရတာကြာပြီဖေ အဲ့တော့မတွေ့တာတွေ့လေတွေ့ရခဲ့ပါတယ်ပြင်啊အဲ့တော့ဒီတော့အရှင်မြတ်တွေ့တော့လေမေးကျင်လို့ပါဗျာအရှင်သာတိပုဒ္ဓတာကအရှင်သာတိပုဒ္ဓတာကမေးကျင်လို့ပါဗျာအမေးတာပေါ့အရှင်ပုန်သားကလည်းမေးပါဗျာတပိတော့တိတာလေးရှိရင်ဖြေပါမယ်တဲ့ဟောဒီစကလုံးတော့တောင်းတာပဲဗายလေတိတာလေးရှိရင်ဖြေပါမယ်ဟောမှတ်ထားနော်ခမင်းမေးကျင်တာမေးငါကုံဖြေမယ်ကွအဲ့ဒါလောကမှာဖျားမှာတပားတဲ့နောက်ကဘသူမှမများအောင် အော်လည်းနော်အဲ့နာကိုခမလည်းချက်တာမေးအဲ့လိုပြောရင်အဲ့ပုတ်ကအဘလုံးတော်သွားပြီအောက်ချလွတ်နေပြီလို့မှတ်လားရှင်းကောင်းရှင်းလား誒ဒါကြောင့်မလို့မေးပါတိရင်ဖြစ်ပါမယ်အယုံမရဟန္တာကြီးဗျဓမ္မဂတိကရဣတရေဘဝရတဲ့ရဟန္တာကြီးကတောင်မှတိရင်ပါလေတော့ဖြေးပါမယ်တို့လာတာနော်တကယ်တမ်းလည်းမေးပြီပေါ့မေးပြီ ဒီမေကုန်นี่ဟာယောဂီလိုနဲ့ဓာတ်ရက်တတ်ဆိုင်တဲ့မေကုန်นี่လာတော့တာဒါအရေးကြီးသွားပြီရှေးပိုင်းပြောတာကလည်းပဲတတိထားเสียအချက်ကလေးတွေရှိလို့ပြောသွားတယ်လို့နှန့်ဟုတ်ပြီနော်ဒါကြောင့်ဖရာအရိယာသူတော်စွာလုပ်ငန်းကိုတကယ်လုပ်ပြီးဆိုရင်ဘသူကိုဥဋ္ဌိထားရမလဲမိပါကိုဥဋ္ဌိတာဖရာတရားတန်ခါယရဏနဲ့တုံးမအနန္တအနန္တ၅ပါးဒါကြောင့်မလို့မနဲ့မနဲ့တရားထိုင်တော့ယောဂီတို့တင်ပေးတယ်လေဒီပြည်တော်တည် မိုင်းမိုင်းမဲသည်အလှရ၊တွေဝေသည်အလှရ၊မလိမ္မာသည်အလှရ။ဆရာမိပပုဂ္ဂိုလ်သူများတို့အပေါ်၌ကံတုံးမဖြစ်ပြမဲမိသည်ရှိတော့ထိုအပြစ်တို့မှာပျောက်ပါသည်ကြည်အကျုံးကတောင်းပန်ဝန်ချကတော့ပါ၏ဆင်မရ။စသည်အပြင်ကြီးစံတရားထိုင်တော့မယ်ဆိုပရိကံ၅ချက်မပြူလားပြူလားအဲ့ဒါမှအမေကျွေးမပေါူလားပါလားအဲ့ဒါယောဂတို့ကိုလှူဒန်းထားတဲ့စောင့်အစိမ့်လေးတမပါတယ်အပြားလေးတမဟုတ်ပြီနော်။နောက်ဘုန်းကြီးကလေယောဂတို့ဖြစ်စေကျင်တာက kuat tai ngaba ma a chao nyu nyu ne di ma siwa sha cha ya le hla no a lo siwa sha cha do le ho ku ku la won taw si ran dai dai a chin chin nyu nyu se chin le si long se chin le hla am nyu gung ba da gung ta da na gung go set let thain thain sha sha chin ne ko a chin chin nyu nyu se chin ne hla no အောင်မြင်တုတ်တက်နေကြတဲ့ခရိယန်တို့အစ္စလမ်တို့ဘာဖြစ်လို့အောင်မြင်နေသူတို့ဘာသာတရားတွေဘာလို့တုတ်တက်လဲတုတ်တက်မှာပေါ့သူတို့ကတောက်ကြနေတိုင်းဘီလီမတ်တက်မနေရတင်းငွနေနေတိုင်းချတ်မတက်မနေရဟုတ်လားနော်သူတို့လှုပ်ကြတယ်လှုပ်ပြီးတဲ့အခါကျတော့သူတို့ရဲ့ဘာသာကြီးလူမှုကြီးစည်းဝါကြီးတိုင်မြင်ကြတယ်ညှိနှိုင်းကြတယ်စီလုံးကြတယ်ဟုတ်လားပြီးတဲ့အခါကျတော့တပတ်တစ်ချိန်အဖွဲရဲ့ရန်ပုံငွေအနေနဲ့သူတို့စဆောင်ရကြတယ်အဲ့ဒါလူမှုကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်ကြတယ် အော်ဦးမစကစစ်တနေရောက်တုတ်မြမာတွေကတူတက်ရောက်ကျမ်းမရည်တော်လည်းကောင်းဗားလည်းကောင်းတစ်ခုဖြစ်တယ်တုတ်မြမာတွေကလည်းအတင်းဖွဲနေက_ကူညီကြိုင်းပင်းရတယ်အဲဒါမျိုးလေးသိပေါ့ဟုတ်တူမြအောင်မြင်တုတ်တက်တဲ့အခါကျရင်ဝမ်းမြဝမ်းသာလက်ခုတ်တီးအဲ့ဒီအောင်မြင်တုတ်တက်မဲ့လမ်းကြောင်းကိုကိုယ်လိုက်လိုက်တတ်ရတယ်ဟုတ်လားကိုကအောင်မြင်တုတ်တက်မဲ့လမ်းကြောင်းလမ်းမလိုက်ဘူးတူမြအောင်မြင်ပြီဆိုတဲ့အခါကျရင် energy နဲ့တောင်းမလို့နဲ့ကောင်းတော့လမ်းကြောင်းဆိုမလောက်အောင်လားလောက်အောင်မလားရေလောက်အောင်အဓိကအဲ့ဒါမလောက်နိုင်ရင်တောင်မှစူပါပဲတော့များ สนิทตนิงคนนี้อ๋อตัจฉายักษ์ก็ทาบาลีตีနိုင်ငံเจ้าဘုန်းကြီးတို့မုတ်ကုတ်ညမာပြီมาဆိုလို့ရှင်ဘုန်းကြီးတီထောင်တဲ့ตาตนာဘုန်းကြီးတရားปะပြီးတဲ့မြို့ยွာမှန်နေကြအကုန်လုံးဟာอาစင်နကအာထုကြရတယ်နေ့စဉ်နေ့စဉ်อาစင်နကလေးဟာဆရာတော်ဘုရားကြီးတရားသော်လည်းကောင်းဘုန်းကြီးတို့အလုပ်ပြီးတော့လကောင်းနေ့စဉ်လေးထဲပြီးတော့အာထုကြတော့နေ့စဉ်လည်းဒီမျက်နှာနဲ့ဒီပုံစံကြီးတွေ့ရတယ်ໜွိတွဲမှုလည်းရှိသွားတယ်တိုင်မင်းညင်းနဲ့ရှိသွားတယ်ဘာသာတရားလွတ်ကြမယ်ဟေးတို့ဘယ်နှစ်ဘယ်ဘယ်စက္ကန့်တော့မဖြစ်အဘ esar ရောဘုရားကြွလာမှာဟေး တခါတည်းတို့ကဘာလို့ဘာလို့လုံးမလဲတာဝန်ခွဲမိတာဖြစ်သွားပြီညံ့ညွတ်လည်းဖြစ်တယ်နေ့တိုင်းမြင်ရတော့နေ့တိုင်းမြင်နေရတော့မင်နာလေးတွေကတုံးတဲ့တို့မิตรတာတွေထားတာပဲဂရုဏာလေးရှိလာပြီအချိန်ကနာကုံကတရားနဲ့အချိန်ကနာဂုံသူဂုံမြတ်အချိန်ကနာမဟုတ်တဲ့ညင်းအေးသောလောကာကြီးဖြစ်လာတယ်တိတ်ကောင်းတဲ့အစီစဉ်တရားလေးကဟုတ်ပြီနော်ဒါဖြစ်စေချင်လိုက်တာစူပေါင်းတရားထိုင်တာကဲကောင်းပြီအဲ့တော့ဟိုမှာအရှင်မြတ်တို့ကမေးပြရစေတာမေးတာပေါ့ဗျာဟိုအရှင်မြတ်လေးတဲ့အရှင်မြတ်အခုလိုတာဒနာပေါင်းဝင်ပြီးတော့ မြတ်တော်အကျင့်ကိုရှင်းတာအခုလိုတရားအထုတ်တာကိုမင်းသားအရှင်မြတ်သာသနာပောင်းဝင်ပြီးတော့မှအခုလိုမြတ်တော်အကျင့်ကိုရှင်းတာလေးတဲ့အရှင်မြတ်ဟိုတီလဝိတုဒ္ဓနမတ္တမင်းလိုက်တာဘာဝိတုဒ္ဓလဲအရှင်မြတ်တီလဝိတုဒ္ဓတီလစင်ကြဲပါစေရှင်အကျိုးငါအရှင်မြတ်ဟိုတင်ငံ့ဝတ်တာလားဖြားမြတ်တော်အကျင့်ရှင်းတာလားဖြားဆူလားအခုလိုခေတ်စကားနဲ့ပြောမယ်နော် โอเคสแกนเนี่ยပြောရရင်အခုအခုခအတွေ့ကြုံရအောင်ပြောရရင်အရှင်မြတ်သင်္ကန်းဝတ်တာဝီနီးတက်ခုလေဆားပို့လားဗျာဒါမေးတာပဲဝီနီးโทยมအတွက်အရှင်မြတ်တော့အချက်ကိုကျန်တာလားဗျာအခုတို့သာသနာမှာရှိတယ်လေငါဝီနီးလေဆားပြီးတာပဲกว่าဆိုလူညီအများကြီးဝီနီးတက်ခုဝယ်လေဆားတဲ့ကျန်တဲ့သီလတီလတာလေဆားတော့တမာတိမြတ်ပညာကပလာဖြစ်နေတယ်နောက်ကပညာကမပါဘူးဝီနီးတော့လေဆားတာမပညာကမပါတဲ့အခါကျတော့ဝိနည်းကကိုကိုစာတွေဖြစ်တယ်တန်ဃာအချင်းချင်းတွေ့ရရင်မဲပဲ သူများပေါ်တန်냐ဝင်လာပြီအဆောင်တစ်ခုဝင်ရင်မယ်တန်냐ကဝင်နေပြီဒါမျိုးတွေဒါကြောင့်မလို့မောဟတိတ်ညာလို့ဆင်မောဟနာတိတ်ခေါ်ဝင်နှီးကိုတတ်အောင်သင်မှာအဲ့ဒီဝင်နှီးပေါ်မှာကုတ်ကုတ်စဖြစ်နေအဲ့ဒါအာဘပြန်တင်နေကြပြအဲ့လိုပညာနဲ့မချင်းတိုက်သိက္ခတ်တဲ့တာဒါကြောင့်မလို့ဖျားထားတဲ့သာသနာကတီလာသမာဓိပညာသာသနာဗနည်းအဲ့ဒါကိုတီလာလောက်ကလေးနဲ့ဝင်နှီးထူယုံလောက်ကလေးနဲ့တင့်တင်သွားလို့ရှင့်ဒုက္ခရောက်တဲ့ဒီ ဒါကြောင့်လို့အဲတို့မဟာတိတ်တယဟန်းသာရှိတဲ့ကတ္တဗဘုရားလက်ထက်ကဟုတ်နော်အနှစ်900တိလ228အတွဲသောတိုက်ခါဘုရားတွေထင်းလာတဲ့မဟာတိတ်တယဟန်းအဲ့တနေ့ကျတော့ဘ야နာဟိုဘုရားတော်ဘုလောက်နေလေးနဲ့အဲ့ဒီမှာလှေလေးကရေငှက်လို့လမ်းမြင့်တော့မှတမန်မြက်ကလေးဆွဲမိတာပါစီအပါဒေနဒါနဲ့ဘုရားတော်အဖူပြီးတော့မှသူကဟောဒေသနာလေးပါတယ်မကြားခင်ဘုရားဖူးတော့ပြန်လာ သူမြရ um ာရေ ya, da, on, pa, ာက်たらအေက္ကစာတွေတပါးတပါးရကျင်တာမှတ်တာပုတ္တုစင်ယဟန်တပါးတပါးရကျင်နေဆိုနန္ဒတိထားမဲ့ချေလေးဘာဖြစ်လို့လဲဝီနိသိတ်္ကာဘုဟုအတက်နဲ့လေပီကကွထင်းနေဆောက်ရှောက်လိုက်နေတာဒီဖယားယဟန်တာအ ਨੇ ဆုံးတော့တာပါအ ਨੇ ဆုံးဒီထားမှာမဟုတ်အာဘတက်နေနေတဲ့ပုတ္တုစင်မိုင်းအာဘလက်กินလို့မရဘူးဗျအာဘဘယ်တော့မှမกินဘူးဗျတပါးလည်းနေလို့အာဘမတင်အောင်စင်နေဟိုးအာဘတင်စားကိုရနှုတ်ရကိုနှုတ်ရကိုစိတ်နှုတ်စိတ်ကိုနှုတ်စိတ်တဲ့ มันน่ะโกย่นุ่ยโก่นุ่ยเยโกไส้่นุ่ยไส้โก่นุ่ยไส้อัปปติญิอาจารย์เตีย6บาแหละだเจ้าไม่รู้เอกสารนี่ตะบาใดจิเนี่ยเลยส่วนปุตตุสินส่วนตริธาเนี่ยไอ้ฉินี้หอบพี่เนาะだเจ้าวินีโกเลซาบาปัญญานั้นชုံอบาดาวบอกละบาอะไรวินีเนี่ยเลซามาป๊อบเป๊าะๆเลยไม่มีบาในตาตนามาหอบพี่เนาะอะไรห่มมาวินีเลซาบาเนี่ยน้าตูเตกานี่เล่จัดละยอ တို့ရဲ့တီလာကိုသူဆင်ကျင်ရတယ်လေဒါထုံးစံတိုင်းမှာတန်ငါးတီလာဆင်ကျင်တာပဲတေကံနစ်ဆင်ကျင်လိုက်တဲ့အခါမှာ229ကျွတ်တိတ်ခေါ်တာအဲသမန်းမြက်ကလေးစွဲမိတာလေးတွားတရိရတယ်ဗျာဟာငါအဘကြီးတန်းလန်းနေပါလားဟာငါအဘကြီးတန်းလန်းနေပါလားဒီအဘကရောက်ပြီတို့ဟိုဘုံကြီးတို့အဘကုနဖုံနဲ့အပြစ်အပေါ့အလေးကိုတွက်လိုက်မှဆိုရင်အဲဒီအဘကလဟုကအဘလဟုကအဘပေါ့ပါတော့အဘကလေးလို့ဒီလိုပြောတာ อ้าวฮะอะไรตบากวิฑฒุหลุขอว่าสาธุจ้ะเรายะหันตบาเนี่ยตบาติไล่อหัมมาเนตบาอปัตติอวิกรอมิเดตนาจายินดิอาบากะปี่ทวบิปี่ทวบิถ้าริมเม้ติไตยะหันมาตบาได้จินน่ะตบาได้เอกสารีนี่ล่ะตบาได้เอกสารีเนเนะเดะอั่วจอมะรู้เอกสารีตบาได้เจ้าตูเนี่ยเดตนาจ๊ะมาตังกาไม่ใช่อูเตกานี่บิเตกานี่บิถ้าเจ้าโกเบณฑ์นี่เบเฉิงเบกาละเบเนียเบยောกาเนี่ยเตมะสอกระดุงมันไม่ติดอู သိဘူးကိုကရဟန္တာလည်းမဟုတ်ဘူးကိုကတောတာပန်တော့မတိသေးဘူးပုတုစဉ်ဆိုရင်တဘာတဲ့နေတာလေးတို့သတိထားမယ်ရှင်းလားရှင်းလားဒါကတော့ဒေသနာကိုအကုန်လုံးညီးကြိမ့်မသိနိုင်တဲ့အရာဟုတ်သူအစွန်းတစ်ဖက်ရောက်သွားရင်တော့တောတာပဲဒီကိစ္စတွေကဘယ်နှစ်ပဲရှင်သိတယ်မသိဘူးကိုမကလည်းအဘကတန်လန့်နဲ့ဒေသနာကိုဓာတ်ဆိုသတိရလိုက်လို့ဟာလူကအပ္ပလည်းရှိတယ်ဒေသနာကြားခြင်းနဲ့မရှိဘူးတည်းဘာလို့လဲ မလို့တတူကျမကြီးကလည်းမကောင်းဘူးသွားလည်းမသွားနိုင်တော့ခံလိုက်အဲ့ဒီမှာဟိုမှာကြည့်ဒါကြောင့်မလို့ရှေ့ရှေ့တော့နောင်တော်လေးဖြစ်သွားတာနောင်နောက်တော့ညီတော်လေးတရီထားမဲ့အခြေတည်ကြည့်ပဲလောကကြီးကိုဆရာတင်နေရင်ငြင်းချင်ရင်လောကကိုရောက်နိုင်တယ်မကောင်းတာတွေ့လဲဆရာကောင်းတာတွေ့လဲဆရာဟုတ်ရဲ့လားမကောင်းတာတွေ့ရင်ဆရာတင်ငါတူလို့မဖြစ်စင်နဲ့ကောင်းတာတွေ့ရင်ဆရာတင်အဲ့ဒိလူဖြစ်အောင်ကြိုးစားမယ်ဒီစိတ်ကိုမွေးနိုင်မှရမှာဒါကြောင့်လောကကြီးကဒုဆရာတဲ့ အောမလကစသာအက။ကဟ။အအကာပ်ပလသပာကအသမ်စွမကအတပာအကတာကနနနစသောကနပြောနကပပနောက်။ ကိုယ်ကျင့်တရားဝီနိသိတ်္ခာပုတ်ပေါမှာဒါကြောင့်မလို့စလို့ပုတ်ဆက်တော့ရင်ဝိနယကုတ်ကုတ်စာတဲ့ဗျာဒါလည်းလေဝိနယကုတ်ကုတ်စာကုတ်ကုတ်စာဆိုရင်တရကုတ်အဘိဓမ္မာနယ်ကဒောတော်ဣတ္တာမစ္စရိယံကုတ်ကုတ်စဉ်စားติဒောတာပဲတရကုတ်။တော့ကြလားဟေ့အဲ့ဒီလူကိုတတိတီလာတမာရီပညာသိတ်္ခာတော့ရနဲ့ကြီးတတ်ဖို့လူတွေဗျသာသနာမှာ ဖျားထားတာကဒီတော့မှုလုံးထားကြတာဒီဝင်းနည်းတစ်ခုလည်းထားကြမှာမဟုတ်ဘူးဒါကိုကြည့်ရရင်အရှင်တာရီပု္ဒ္ဓရာကဘလောက်ပန်းနဲ့တမတ်တူဒါကိုမင်းနေတာအရှင်ပုံတော့နောက်လာနောက်သားတွေပေါ်ကြောင်ကြောင်နဲ့ဆိုလိုတာကဝင်းနည်းလေးလေးစားရုံနဲ့သူ့ကိုယ်သူအဟုတ်ကြီးထင်နေမှဆုလို့ပါဗျာတဲ့ကြည့်ဘလောက်ကောင်းလဲအမေးဖြစ်လဲတလောက်ကလေးတင့်တင့်သွားမှဆုလို့နောက်လူတွေဝင်းနည်းလေးစားတော်ပေါ့ကွာတလောက်ကလေးနဲ့တင့်တယ်ဒီလိုတလောက်ကလေးတင့်တယ်နေ บอกดิละโลกอ่ะเหม่อดีปุ้งโดตุ๊กแกบิอ่าไม่เตงกันแล้วนําไปจิไล่ดาวินีเต้ยเลซ่าดาเวเตเล้สิก็ปุ้งยอบาบิล่ะเนาะตีละตะမျိုးแล้วทาไปတော့มาตมะริดปัญญาไม่ป่าทวาลูเนี่ยพระยาสกาอเป้ว่าน้ําถองแล้วล่ะน้ําไม่ถองแล้วตีละกูแลเลซ่าบาคันน่ะบอลแลบายอมอะกูတော့ตိတ်ตา2ป้องเน่ดามุ2บลောက်ตอง200อะนี่200ทิ้งลาดามุเน่ละ1ជីมุบู အလားတည်းတည်းမှာတေကန်ကြီးကုတ်ကုတ်ဆလက်ဝင်လာတော့ယောဂီတို့ဘုန်းကြီးတို့ဒီဗုဒ္ဓရဲ့အလိုတော်ချတရားကျင့်ထားတဲ့ပုဂ္ဂိုလ်ဆိုရင်တော့ရှုနှီးမနီတည်ထားတဲ့ပုဂ္ဂိုလ်ဆိုရင်တော့ဒါလာမှာပေါ့သူဘလို့လာမလဲကုတ်ကုတ်ဆနောင်တပော်ရင်လည်းပဲကုတ်ကုတ်ဆဆိုတဲ့ဒေါတာစိတ်နောင်တရတဲ့စိတ်တတိယရတဲ့စိတ်နော်ဒီစိတ်ကလေးပော်ရင်ဘယ်မှာပော်မလဲမနောမှာပော်ဘယ်မှာပော်မလဲဟိဟုတ်ပါဘူးဩတရားပြလဲတဲ့စိတ်ကလေးဟုတ်လားနော်ပြလဲတဲ့စိတ်ကလေးနောင်တရတဲ့စိတ်ကလေးဒီစိတ်ကလေးပေါ်လာလို့ကျင့်စိတ္တန်လူပတနာရှုနှီးအရာဩ နောင်တရတဲ့စိတ်လေးပါလား။ဟော။နောင်တရတဲ့စိတ်၊တရိယာတဲ့စိတ်ကလည်းပေါ်နေမှာပေါ့လေ။ဟော။နောက်ကဩတရိယာတဲ့စိတ်ကလေးပါလား။ဩနောင်တရတဲ့စိတ်ကလေးပါလား။ဩကြောင့်ကြတဲ့စိတ်လေးပါလားလို့တိလိုက်တဲ့ချိန်မှာတိတဲ့စိတ်ကလည်းပမာပေါ်လေ။မပေါ်ပါဘူး။နောင်တရတဲ့စိတ်ကလည်းမပေါ်ပါဘူး။တိတဲ့စိတ်ကလည်းမပေါ်ပါဘူး။အေကံစိတ်တံတမာယူတံအေကံတစ်ပါးသောစိတ်တံစိတ်တိတမာယူတံကောင်းစာဖြစ်ပေါ့။စိတ်တိတထာနာထဲမှာနှစ်ခုပြန်ပေါ်ရုံထုံးစံ။မရှိပါဘူး။စိတ်တစ်ခုပဲဖြစ်တယ်။ရှင်ဝင်ရှင်လာရည်။ဒါဖြင့် นอนได้ยาได้สิทธิ์เนี่ยตีได้สิทธิ์เปลี่ยนปอรดท้วนน่ะไม่ใช่ปนอนดาขึ้นนี่ได้เฉยมาตีได้สิทธิ์ไม่ใช่หรอกตีไล่ได้เฉยมานอนดายาได้สิทธิ์นี่ใช่เอออะไรนี่เหมียอาจารย์ตริธายกนี่หรอกไม่ผิดตีได้อาปุโตก็แล้วไม่ผิดปออ่างเทียมอ่ะขึ้นพี่ได้อาปุโตประมาณนั้นนอนดาอิจฉัยลุกมานี่แหละหรอล่ะปอลาได้ปอลาได้อะไรก็ยกเรานอกดาไม่ผิดเสียบูแห่ဆိုတာတော့เปลี่ยนมาပေါ့เอออะไรก็ตริยาได้ตริยาได้นอกก็บาเนี่ยရှင်းရမှာလဲဉာဏ်နဲ့ရှင်းปัญญาနဲ့ရှင်းဆိုလဲမှတ်နေဒီစကားဟုတ်ပြီเนาะ ရှင်းမလားဘလို့ရှင်းမလဲဩနောင်တရတဲ့ဆက်ကလေးအင်းရှိတော့ပါလားဟုတ်လားဩနောင်တရတဲ့ဆက်ကလေးအင်းရှိတော့ပါလားတို့လိုရှုပါဒါကောဝိမီးတာလေးစား၍တမာတိပညာနဲ့တခါမှအာမထုတ်ခဲ့တဲ့တိတ်တာယဟန်တေကန်นี่နောင်တဝင်လာတော့တို့လိုရှုတရလားမရှိပါဘူးမရှုရတော့ तू ဗာနဲ့တွေတော့မလဲကိုကုတ်ဆာနဲ့တွေတော့မလဲဗာနဲ့တွေမလဲကိုကုတ်ဆာကိုကုတ်ဆာနဲ့လေတေလဲတေရော བྱ တ်စုံငကားဖြစ်တာဗာဖြစ် မသိကံယဟန်းကြီးတေတော့မကောင်းမသိကံယဟန်းကြီးတေတော့မကောင်းနာမည်ကအေရကပတ္တနကဘာနာကားလဲဟိသိကပတ္တနကဘယ်လောက်ကြအောင်ဖြစ်သွားသလဲဆိုလို့ရှိရင်မှတ်ထားရောက်ကွဘယ်လောက်ကြအောင်ဆိုတော့ကတောဘုရားလက်ထက်ကနေနဂါးဖြစ်သွားလိုက်တာကတောဘုရားပြိတ္တမဆံပြီးနောက်ပိုင်းနဂါးဖြစ်သွားလိုက်တာဂေါတမမြတ်စွာဘုရားဒီနဂါးဘောကမချစ်သေးဘူးကဲကဲဖယားတဆုနဲ့စုဘယ်လောက်ကြာလိုက်မလဲတွေးတာကြီး โหมมานกมะเนี่ยไอ้หนองนี่บาติจะหลุตะมี้ดองยะหนิบไม่จွတ်ได้กูนกะบวะຫນ້າตุ๋ກໍດົມແມັດສວາພະປွင့်ແນຄຶແນຈົ່ງແນອາກາຈາລະຕູກະສາຕັດປົກກູຫໍກະດົມພະຍາເລັກກະປຣິຍະຕິຈ້ວງຈິນໄລມາແນປົກກູອັນເນາະຕູມີແມ່ຄັນຕາຍັນຍောက်ເມກຄວນສໍລະກະພະຍາຕາໂລກກະເລີຍບໍ່ປွင့်ລົງຫັ້ນເດບຸດຸມາບໍ່ຜິດລະບຸບຸດຸມາບໍ່ຜິດລະບຸຕິດສາເມກຄວນຄັນຕາຍັນ သက်္စာတရားဝိပဿနာတရားခန္ဓာဉာဏ်တရားတွေဘသူပွင့်မှကျင်ဝင်ရဘသူပွင့်မှတိကွင်းရအဲ့ဒါနဲ့သူနဂါဘုရားမှလေသူ့ရဲ့သမီးလေးကိုသူကပါတော့နဂါးကအမောက်ထောင်ပြအမောက်ထောင်မိတဲ့အခါကျသူ့ရဲ့နဂမအခွက်ထဲမှာသူ့သမီးနဂမလေးကိုလူយ៉ាងဖန်ဆင်းတော့ကခိုင်းတာတချင်းဆိုအဲ့ဒီတချင်းကစတွာရာဒိပတိရာဇာမေစုရာဇာနတ်ပတိစသည်အပြင်ပါဠိမြန်မာလိုပြောရင်ဘဲဟာကိုရှင်ပရင်လို့ခေါ်ပါတယ်လေဘဲဟာကိုတိုင်းသူဇီသားလို့ခေါ်ပါတယ်လေ မေကုန်းချိုချက်အဲ့ဓာရင်းနဲ့အဲ့ဓာတိတန်ဟွာတာတုတ်တန်တိတ်ကောင်းတဲ့ဣဒကပတ္တတုတ်တိတ်ကောင်းတဲ့ဣဒကအဲ့ဒီမှာမေကုန်းနဲ့မြေတာပေါ့မြေတော့လာကြည့်တဲ့ပုံကိုကမဖြစ်သားဘူးတချို့ကမဖြစ်မဖြစ်ဘူးဒါနဲ့ဥတ္တရလုလင်ကတရေကြတာကတော့သွားမယ်ပေါ့အဲ့အကောအရင်နေ့လဲသူသွားဟန်တာပဲဒါနဲ့ဒုဗျာကလည်းပဲဣဒကပတ္တနဂါအကြောင်းပြည့်ဂျန်တဲ့ပုံကိုလေအရိယာဖြစ်မယ်ဆိုတာတိတော်မူမြင်တော်မူလို့ဒုဗျာကလည်းပဲအဲ့ဒီပင်လေကန်းတဲ့နီးယာတို့ဘုန်းကြီးတို့ပြောရရင်တော့မကြည်ပင်လို့ခေါ်တာပေါ့ဗျာ မကြီးခုနပြင်ရယ်အလယ်ကောင်အပင်ဒီမှာအိုက်ကကလေးမှာလက်ဆောင်ပြာတရင်တုံတော်မူလားအဲ့တော့အောက်တရလအလန့်ဖြစ်သွားတော့ဟေးလူလေးမောင်းရယ်လာပါအောင်ခွဲ့မောင်းပဲသွားမလို့တော့ဟာငါကမလေးအကဘောသွားမလို့ဟာတော်တော်ကြည့်လုကောင်းလားကောင်းတယ်သူဘာတွေဆိုလို့ဟာတို့ရဲ့မိကွန်းနေမိတယ်မောင်းအဲ့မိကွန်းနေကဘယ်လိုလုပ်အာနဂါမိညာကျင်ညာထားတဲ့အဲ့ဒီမိကွန်းဖြင်းနိုင်သူတမင်းနဲ့လဲပေးစားမယ်နဂါစီစဉ်တော်ရလဲပေးမယ်နေတမ်းမောင်းရင်ကအဲ့ဒီမိကွန်းနေဖြေတတ်ပလားဟာမဖြေတတ်သိဘူးမတက်ချင်မလားဟာတက်ချင်တာပေါ့ကတက်ချင်လာကဲ့ သူပါမေးတော့ဒါမေးတယ်ဒါမေးတယ်တော့ခန္ဓာညံရောက်မေးတယ်ဆိုတော့အဲ့ဒီမှာလေမျက်ဆောင်ပြားကခန္ဓာညံရောက်မေကွန်နိုင်မေကွန်နိုင်ကိုအဲ့ဒီမှာဖြည့်ပေးတာဖြည့်လိုက်ပြရင်တော့ဥတ္တရလွတ်နဲ့နဂါတရားနာညံကခန္ဓာလှဲနေပွဲမသွားတဲ့ဒီမှာသွားရမှန်တည်နေပြီသွားရမှန်တည်နေပြီသွားရမှန်တည်နေတဲ့အခါကျတော့အဲ့ဒီမှာလည်းသွားရမှန်တည်က तू သွားခြင်းတဲ့ဘောလေးတိုင်းမရှိတော့ဘူးပါလေဒါမှမဟုတ်သွားမယ်မင်းသွားမယ်သွားကုန်သွားမယ်မင်းကိုအကြောင်းပြပြီးတော့မှဟုတ်မလားသူတော်ကောင်းတွေဖြစ်ပေါ်တာများတယ်သွား အဲ့ဒီမှာလည်းတခါတည်းဥတ္တရလူလင်ကသွားတာဘောပွဲစဉ်အဲ့ဒီမှာဟိုကစတာရာတိပတိရာဇာစတာတချင်းလေးဆိုရောမေကူမေဘီမေလည်းမေတော့အဲ့ဒီမှာဘသူပြေးနိုင်ပါတယ်ပေါ့အဲ့ဒီမှာဥတ္တရလူလင်ကျွန်တော်ပြေးနိုင်တယ်လက်ညှိုးထိုးချောင်းတာကျွန်တော်ပြေးနိုင်တယ်ဆိုတော့ဟာပြေးတယ်လည်းဆိုတော့ကပြေးစမ်းဆိုတော့မှအဲ့ဒီမှာဥတ္တရလူလင်ပြေးတဲ့အပြေးကိုနအောက်ကနကမင်းကနဂါမင်းကနားထောင်တာနားထောင်တာစတာရာတိပတိရာဇာစတာရာတိပတိရာဇာ အဆိုးရရလဲဆိုတာဘယ်ဟာအဆိုးရရမင်းဆိုတာဘယ်ဟာပြောတာလဲစရသွားတာဒီပြိတ္တရာဆိုဆိုတာကတော့အสิ้นအံအနတ်အယအလားအာယုံငါးပါးကမ္မကုံတရားပေါ်လာတိုင်းပေါ်လာတိုင်းမျက်စိပေါက်နားပေါက်နှာခေါင်းပေါက်လျှာပေါက်ကိုယ်ပေါက်ကတည်းကလောဘဒေါသမောဟမလအောင်ညံတဲ့ထိမ့်ထိစောက်စောက်နိုင်တဲ့ပုံကိုရှင်ပြန်အစ်စ်လိုခေါ်ပါတယ်မြင်တိုင်းဒေါသမထွက်ဘူးကြားတိုင်းဒေါသမထွက်ဘူးဒါပြောတာဆဲ့ဟောရင်တော့အကုန်ဒုက္ခရောက်ကုန်မယ်ထားလိုက်တော့ဟုတ်တိတ်ကောင်းတဲ့တရားအိုက်တရားကဘောကြိုင်လားကောင်းပြီအဲ့မှာတိတ်ကောင်းတဲ့တရားလေ မြင့်နိုင်ဒေါ်တာမထိုးကြားရင်ဒေါ်တာမထိုးသူကညံ့တဲ့ချိန်တတ်တဲ့ပုံကိုပြောတာအဲ့ဒါကိုရှင်ပြန်အစေတဲ့တို့ကြားလားလောဘလည်းမလားဘူးဒေါတာလည်းမလားဘူးမောဟလည်းမလားဘူးညံ့လေးနဲ့အယားရကူညံ့ပါတယ်အယားရကူပါပါလဲအဲအယားညံ့တဲ့ချိန်တတ်တယ်လို့ပြောတာနော်ကောင်းပြီအဲ့ဒါကိုရှင်ပြန်လို့ခေါ်ပါတယ်ဘယ်ဟာတိုက်သူမိသားလို့ခေါ်ပါတယ်လဲအဲဘယ်ဟာကိုမိပါလို့ခေါ်ပါတယ်လဲဘယ်ဟာကိုတာသမိလို့ခေါ်ပါတယ်လဲဘယ်အယားဒီအပယ်အောင်ချောင်းလဲဘယ်အယားကအပယ်လို့မြောက်ချောင်းလဲဟောမိကုန်၆ချောက်ချက်မိတာ เมืออกုံน้องဖြीလိုက်တာဖြीလိုက်တော့လေအဲ့ဒီမှာဧရကပတ္တနကဟာဒီမေကုတ်ကိုဖြीနေသာမန်ပုဂ္ဂိုလ်တော့မဖြीနိုင်ဘူး။ तू तू မေးလာတာကြာပြီပဲလေ။ကြာလိုက်နဲ့ကိုတောင်းနဲ့ချီသိနဲ့ချီမေးလာတဲ့မေကွန်ကြီးဘာလို့မှမဖြीနိုင်ဘူးလေ။အကုမမဖြीနိုင် तू ဝမ်းတားလိုက်တာဝမ်းတားလိုက်တာတခါတည်းဧကြပြီးဒါတောင်းတာတော့မဖြीနိုင်ဘူးပေါ့။အဲ့ဒီမှာဘွားကမေကုတ်မေးတာဘာလို့ဘာလို့ဖြीတာလဲကျွန်ုပ်ဖြीတာပါ။ဟာဖြीတယ်ဆိုအသိကဘယ်သူကတင်မေးလာနှမံပြော။ အဲ့ဒီမှာဖုရားကသင်ပြီးတယ်။အာဒါကြောင့်ဒီမေခွန်းဖြစ်နေတာဖုရားပဲဆိုတော့သရဲစီသွားတာဧဒကပတ္တနဂါအဲ့ဒီမှာဖုရားစီသွားတာဒီမေခွန်းကိုမေးတာပဲဖုရား။မေးတော့နားထောင်တဲ့လူတွေသားတောတာပန်ဒီကုံရော။ဘေးကနားထောင်နေတဲ့တရားနာနာကတရားနာညာကခန္ဓာလည်းရင်းနေတဲ့တောတာပန်ဒီတာတီကုံရော။မေခွန်းရှင်ဖြစ်တဲ့ဧဒကပတ္တနဂါမင်းဘာမှဖြစ်မလား။ တော့အမတကာကအနကယန္တာမဖြုတ်လို့ပြောလားအဲ့ဒီမှာလေအရှင်မရရေတပည့်တော်ကိုအရိယာဖြစ်အောင်ဆက်ပြီးတော့ဟောပေးပါအောင်။အော်ဣရကပတ္တအသင်ကအရိယာဖြစ်ချင်လို့လားတဲ့။မှန်ပါဗျာတပည့်တော်အရိယာဖြစ်ချင်လို့ပါ။အေးအေးအေးမင်းအရိယာဖြစ်ချင်ရင်လက်ဘဝရအောင် suit down អូនတဲ့။ပြောတဲ့ဇာတ်ကြီးသတိထား။အရိယာဖြစ်ချင်မှလည်းလူ့ဘဝရအောင်။ဒါကြောင့်မလို့ဖျားပွင့်တာတော့납္ဒီပွင့်တာမဟုတ်ဘူး။ညမပြီပွင့်တာမဟုတ်ဘူး။လူ့ပြီပွင့်တာဗျာ။ ဓာတိအကြက်ခတ်အောင်ကိုဟံအလွန်မနိုင်ရရတဲ့လူဘဝမရောက်လာရလားမရောက်ပါဘူးပြည့်ဆန်းဖြစ်အောင်မလုံးနဲ့ပော့ပော့နေပော့ပော့စားတဘဝစားတနတ်စားကလေးနဲ့တွော်ပြပပမမော်ကြောကြောနဲ့အခြေမကုံစင်နဲ့တခဏပြည့်ရလူဘဝအနှက်ရှိအောင်ကြိုးစားကြလူဘဝရအောင်အပယ်လေးပါကိုကြော်လွှားရက်ပြစ်ရှင်းပြီးလွတ်ကောင်းကြော်လွှားပြီးတက်လာတာလွယ်တာမဟုတ်ဘူးဟုတ်ကောရလားဟင်လူဘဝရောက်တဲ့အခါကျတော့မှပော့ပော့နေပော့ပော့စား အယုံငါးပါးကာမဂုံတရားမမြင်ဘူးမူမြှင့်သင်ဟုတ်ရလားဟဲ့အင်းနွားချီရွက်တက်ကဟာကိုပဲမဟာသမုတ်တရားကြီးလိုဖားတဲ့ငွေမိုက်လိုမမိုက်ချာနဲ့တို့ကြရလားဘယ်နိုင်ငံဘယ်ကဘာကမှအထင်ကြီးကြတာမရှိဘူးလောကမှာအုံတော့ကြရလားအနှစ်သာရကိုတွေးထားလို့ရှိရင်အယံအလုံးတည်အထင်ကြီးကြတာမရှိတော့ဘူးတွတ်တော့အထင်ကြီးကြတာမရှိတော့လောကမှာလူတိုင်းကိုအထင်သေးနေတယ်လို့မမြင်နဲ့အထင်သေးတဲ့အနေနဲ့တူမမြင်ဘူး ตุเนี่ยแหละเนี่ยไงโลกอ่ะจริงอารมณ์กองซ้าเสียกินน่ะเว้ยฉิรอได้ตุเสร็จเด้ตรงจายล่ะแต่เจ้าอถินแลไม่จริงวุโลกอ่ะอยู่บ่ผิดล่ะแลกองซ้าเสียกินน่ะเว้ยตุชิรอได้เด้เนี่ยอารมณ์ตะบ้อจายล่ะอนิกก็ไม่ต่วยอ่ะกาก็ฮัดโทฮัดโทไล่เนี่ยออกมาเว้ยใช่มั้ยล่ะอนิกก็ต่วยท่าได้ปกกว่ากาก็กาตะบ้อเว้ยสุรกาพยาเตยงั้นไม่ลงล่ะได้ไปงั้นก็เตยตากางั้นก็ปูซอกินลงล่ะพยาผิดพูล่ะ ဖះရပြီလို့ထီတော်တိမ်မေဒီညံကိုဒီတိုင်းทำမလားဖြစ်မလားဒီတိုင်းပဲဒီကလေးနေ့တိုင်းရှားပွေရုံးကန်စားတော့ရှားပွေရုံးကန်ရတဲ့စူသောမြန်တဲ့အရာဝတ္ထုအားလုံးဒီညံပဲညံကိုညံလို့အတောင်းထားပါညံကိုညံလို့သဘောပေါက်ပါညံကိုဖះရလို့မကိုးကွယ်ချင်ပါနဲ့ရှင်တော်ရှိရလားရေအားလုံးသဘောကိုကြားရလားဒါဗုဒ္ဓဒသနာဗုဒ္ဓအတွေ့ကိုဗုဒ္ဓအယူအစဗုဒ္ဓရဲ့အမိန့်ကုန်တဲ့ကြီးပဲမြမလူပြောနေလို့ယောကိတောပေါ့တယ်လို့ထင်ကောင်းထင်ချင်ထင်လိုက်မယ် အားလုံးနားကြားလားခင်ဗျဒါအလွန်မှတ်တမ်းတိကျတဲ့စကားလုံးတွေအဲ့ဒီမှာဧကပတ္တငိုတော့တာဗျတီးတီးနဲ့ကြည်စံဒါကြောင့်ကိုဟာရကြတဲ့လူ بوا မရအောင်လားဒီ بوا ကျွတ်တန်းဝင်နိုင်ပါရဲ့ကနဲ့တီလာလောက်ကလေးနဲ့တင်းတင်းသွားมาလဲစိုးရိမ်လုံးလုံးသတိပေးတယ်လူမှန့်ရှင်ကွန်းရှင်လာရေဒါကြောင့်တီလာကိုလွန်အောင်ထိမ့်มาဟိုမှန်ကြည်စံ229အတွက်ကအများကြီးကျိုးရလားတဘာတဲ့ကျိုးရလားတဘာတဲ့ကျိုးတာကိုဘာဖြစ်သွားတော့ငကားဘာဖြစ်သွားတော့ ရောကတ်ပသာလမ်မာကိုတာဆပမီစွာလ်မမတတကမသကက်ပ်သမာမရရလသမမာ်မပသာလုသလာခဟ်။ ဟမေဟောမားနဲ့တစ်ခါလေးကျွလဲကျွတာပဲနှစ်ခါလေးကျွလဲကျွတာပဲဟုတ်လား၅ပါးတိလာကိုအသက်နဲ့လဲပြီးကာဝတ်ထိနေဆောက်ချောက်နိုင်ပါတဲ့ဖျားဆိုတာကအနည်းဆုံးသွားတောတာမှန်တီးပြီဒါဒါကြောင့်မေးတာ၅ပါးတိလာလုံမလားဟဲ့မလုံပါဘူးသူကမရှိသေးပါမလုံပါဘူးဒီမလေးလုံပါလေလုံမနေပါနဲ့လုံသလားဟဲ့မလုံတော့229အတွက်ဟိုအေဒကပတ္တနာကအများကြီးကျွတာတခုတည်းလားတခုတည်းပါဘူးသူ၅ပါးတိလာလုံသလား มันจําไม่มามันลืมน่ะกูเลยจะมาชี้ให้มันเห็นอํานไดเจอเฮ้ยมา229ตัวตะบ้าได้จูรันน่ะบาผิดตุง5บาทดิล่ะลงล่ะให้5บาทดิล่ะลงมั้ยล่ะให้ตีกลองแล้วต่อเตยจ๋าเลยเอ๊ะไม่ช่วยเอ๊ะไม่รู้กันจ่วยตีกลองแล้วต่อเตยจ๋าเตยจ๋าเลยตีได้ส่วนตีกลองน่ะผิดออกมาเว้ยผิดจริงล่ะอุเมซอ မဖြစ်ချင်ရင်ဆိုလို့ရှိရင်ဝင်နည်းကိုလည်းလေ့စားပါဒီပြင်တော့ကခန္ဓာပါလဲ봐ရအောင်ညာရအောင်ညာရအောင်ရမယ်ကြာရှင်တော့ရှင်လားတို့ကပုတ္တုရှင်ဆိုတော့တိလာကျိုးတဲ့အပိုင်လေးလားမရှိလားရှိလားအဲ့တော့ကျိုးသွားတဲ့တိလာသူတို့ဘာကိုနင့်နာထိခိုက်စေမယ့်အရာမျိုးတော့မဖြစ်ပါစေနဲ့ပုတ္တုရှင်မဟုတ်လို့တိလာကလေးကျိုးသွားတဲ့ຫນာမှာလောကစကားကရှိတယ်မူသားမပါ ไปปริมาเนี่ยเดินหาละด่าจ๋าตะเปลียมุเลยมุเลยโกอเป๋ตั้มมาสก้าจ๋าจ้วญจินดลามุเมนมุตามาบาลิงามะจอสรอมอําลีด่าริแน่เวตีลาริอุมาไม่ตองอะฮะอุมาตองมาบาเหรออุมาไม่ตองเห่อ่มัดทาตีลาส่องมาแล้วเวอุมาตองน่ะสินวันสินลาอีตีลาส่องมาแล้วบาตองมาแล้วอุมาก็ตองน่ะ တိလာတရားလုံး چون တော့ဒီကနေ့ကဘာမှာမြေမာကိုကဘာကဗာဖြစ်လို့အတိမပြူနေလားတိဘာသာတရားရဲ့ဒီပြမဆုတရားရဲ့ဒါရီကြောင့်မလို့ကဘာကမြေမာကိုအတိမပြူပါမြေမာကိုအတိမပြူစရာရေလည်းမရှိဘူးငွေလည်းမရှိဘူးဗျာလည်းမရှိဘူးဟုတ်လားမြေမာကိုအတိမပြူတာမြေမာကိုလေးစားစရာဆိုလို့ဘာသာတရားနဲ့ယဉ်ကျေးမှုပဲရှိတော့လားဒီပြမဆုတရားရဲ့ဒီဘာသာတရားရဲ့ဒီတစ္ဆာတရားရဲ့ဒီဝိပဿနာတရားရဲ့ဟုတ်လား မန္တာမြန်မာပြည်ရတဲ့ထွက်ကို expose ဆိုလို့ဒါးကြံတော့လားကဘာကိုပြတယ်ဒါရှိတော့ဒါဗျဟုတ်ကိုရလာဟေကျန်နပါကုံမိအကုံပြောင်းကုန်ပြောင်းမပြီးကျွံလဲပြောင်းမိကုံပြောင်းကုန်ဘာမှကရုံးဖြစ်ကုန်မိမြန်မာပြည်ရထွက်ကုန်ဆိုဒီတရားလေးကြံတော့လားဗျဒါဒါလေးကိုအတိမပြလို့ကဘာကမြန်မာကိုချစ်နေကြတာဟုတ်လားဟေသူများချစ်ခင်လေးစားတဲ့ယန္တနာတို့ကြီးကိုကို့လက်ထက်ကြမှာအပြောက်မခံနဲ့ ရှင်ဆရာကြီးဒီတရားအမွှေးတွေရနေရအောင်လုပ်ရမေးပြမစိုးတရားကိုလက်ကင်ထားရမေးဒါတမီးတို့ဒီအမွှေးမပိတ်အောင်လာပိတ်ရမလားပိတ်ရမလားပိတ်ရမဲရောကြီးတို့အားလုံးသဘောကျမလားဟဲ့ဒါကြောင့်မလို့အရှင်မြံအရတီလဝိတုဒ္ဓီတီလကိုချင်းတရားဝိတုဒ္ဓီသာဆင်ကြလာတီလဆင်ကြဖို့အတွက်အရှင်မြံမြတ်တော့အချင်းရှင်းနာလားဖေယျမိကွန်လေးနော်မိလက်ကအာအရှင်မြားရေဒီလောက်ကလေးလဲမဟုတ်ပါဘူးဟောပြလိုက်ပြအဖြစ်လေးမှတ်ထားမှတ်ထားဒါလည်းလဲ ဒီလောက်ကလေးလဲမဟုတ်ပါဘူးမဟုတ်ပါဘူးလို့ပြောတာမဟုတ်ဘူးဒီလောက်ကလေးလဲမဟုတ်ပါဘူးဗမာစကားအဲ့ဒါကြောင့်ကဘာမှအခက်ခဲဆုံးစကားတွေဗမာစကားဗမာစကားတိတ်ခက်တယ်အမျိုးမျိုးအမျိုးမျိုးခက်တယ်ဟာတကြဗမာကြီးငါဗမာလိုကျွမ်းကျင်တယ်ဟုတ်မကျွမ်းနဲ့မဟုတ်မကျွမ်းမကျွမ်းဟိုလိုငါတန်ငယ်ချင်းနဲ့အောင်ကြည်လေဟာတကြတဲ့ဗမာစကားမင်းဘယ်လောက်တာဟာတိတ်တက်တယ်တကယ်တက်လို့ဟာတက်တယ်မင်းကြားတယ်ဗကမေငုံတက် ကြောကြဲဒါနဲ့ဖြားတိလာကြီးကတခါတဲ့စကိုင်းမှာစကိုင်းမှာတခါတဲ့တောင်းနေမလို့လားယူရပြီးတော့မှလာလာတဲ့အခါကျတော့တကယ်ချင်းတွေကဟေ့မင်းတကယ်တက်တော့တက်တယ်ဒါနဲ့ဟိုနေရလဲပူวะဗျာဇရက်ကလည်းလမ်းစုံလမ်းကဇရက်မှာတွေ့ကြတဲ့အခါကျတော့မှအဲ့ဒီမှာဟိုအမကြီးအမကြီးမေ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 းတောင်းတော့အတောင်းတောင်းနေရပါလေအမကြီးဟိုကွယ်ကလေးတွေကဘူလီနတ်ဆာတွေပါလဲဟာတကယ်ချင်းဘူလီဆိုပါလေတဲ့မသိဘူးတဲ့နတ်ဆာဆိုတာမသိဘူးတဲ့မင်းကုနာမမလိုကြွတယ်ဆိုဖြား บุลินนาซาဆိုတာဘာတွေလဲအဖဟုတ်ကောရုပ်ဆတ်ပြင်းနှောင်းနေပေါ့ဟဲ့အဲ့တော့တကင်းပြုပ်ဆတ်ဆိုတာသိလားဟာမသိဘူးတဲ့ပြင်းနှောင်းဆိုတာမသိဘူးတဲ့ဒါအင်္ဂလိပ်စကားမဟုတ်ဘူးเนาะဘူလินနာซာရုပ်ဆတ်ပြင်းနှောင်းဟုတ်နော်အဲ့ဒါညပြောတာဟာအဲ့ဒါနေအဖရုပ်ဆတ်ပြင်းနှောင်းဆိုတာဘာလဲကွဟိုဆတ်ဆတ်ဒီဆတ်ဆတ်ပါကွတကင်းဟိုဆတ်ဆတ်ဆိုတာသိလားဒီဆတ်ဆတ်ဆိုတာမသိဘူးတဲ့ เมนน่ะละกัวอไลไม่ติบาไม่ติเน๋ข้าหมอกะต๊องน่ะมฉะเว่เป๋นนะดาเว่ลาเป๋นนะอ้าหุบป๋าหุบป๋าเคตะงะเจเมนบะมาหลุจ้อญญันตองต๊องน่ะฉะไลต้อนะตะเน๋ต๊องฉะไลจีไลต้องะปี้เย๋แลปาเด่สั่นแลปาเด่สีแลปาเด่แจตตนแลปาเด่หิ้นจ่มบะละอะสงไม่ป่าวละปาหลาอะหล่าปิสิอะสงแทดะเดอาญาโกวุฒุโกวิยศะเบียนซองต๊อกตู่เมยะโหซะซะดีซะซะหลุขอละเว่ดะบะมาสกาเว่เปียะมชุละชุละ အင်္ဂလိပ်မှာအားရတယ်မရှိဘူး။ဟိုဆဆဆတိဆဆရှိလား English လို့ပြောစာပြင်းတော့အဲအဲဇယ်ဘယ်အလားဝင်မှာပေါ့တခုတူတခုပဲနေမှာပေါ့ဟိုဟိုဆဆဆတိဆဆပြောစာပြင်းတော့ဟိုနေမှာလို့တော့ရှုပ်ဆက်ခတ်နေရတော့မရှိတော့ဘူးဗျ။သူ့မှာရက်စုံရက်ပဲနို့စုံနို့ပဲ။ဟုတ်လား။သမင်းစားပြီလားရက်စုံမစားဘူးဒီလိုလိုစားပြီဒီလိုလိုမစားမစားတယ်လည်းမဟုတ်စားတယ်တော့တို့မှာစကားဘလောက်ခတ်တယ်မှတော့ copy list တောင်းတယ်ထည့်အောင်မလားဆိုရလာတယ်တဲ့အင်္ဂလိပ်ကမဟုတ်ဘူး yes ဆို yes ထက်မယ်ဆို yes ပဲမထည့်ဘူးဆို no ပဲရပါသေးဆိုတာကိုအင်္ဂလိပ်လိုပြောပြငါကဲကဲပြောနေတယ်ကဲဘယ်ဟာကိုောက်မှမသိဘူးရပါလေဆိုတော့ထည့်တာကိုရတယ်ပြောသလားမထည့်တာကိုရတယ်ပြောသလားကဲအေးမထည့်လည်းရတယ်ရတယ်ကဲကြည့်ရှုပ်ပုံပြောပါလေဗမာစကားရှုပ်ပုံပြောပါလေ อันตัวใจไหลแกก้าวมิตรตาเปิ้ลเลยชื่อตัวอ้าลุมีป่านี่ตะชะมาทาบาไอ้တော့อ้าลุไม่กินมากกันเจื้อชื่อนูตีละตะขู่เรเนหล่นลောက်ไปโหลตั้วไปတော့มาอยู่ไลป่าเนชินวันชินนะอีだเจ้าเมิดาก็อาชิเมยอาชิเมยหาเมียดต้ออัจฉิโกจินน่ะตีละหล่นโบด้วยจินน่ะล่ะพะยาดาเมิดาเนาะตีละตะขู่เรเนยอกกุโดใสมะชะยะบงคุณน่ะกะเอริกะปัตตะนน่ะพูญชินมีไม่ปะเอาล่ะปะล่ะปะเรเนาะอะกูลุบวะก็เลยไม่เอาล่ะยะล่ะ ပြန်ရနေတဲ့အခိုက်မှာလူဘွားရနေအတ္တရိသံဖြစ်အောင်အပယ်လေးပုံချအောင်တော့ပြန်ပြီးတော့မလုပ်လိုက်ပါနဲ့အပယ်လေးပုံမချရင်လေဖျားရှိကုန်းနဲ့ဆူတောင်းနေုံနဲ့ရမလားအပယ်လေးပါကလွံ့မြောက်ချင်ခန္ဓာပေါ်ပာရအောင်လုပ်ရမလားရှင်မင်းတော့နောက်တစ်ခါမင်းလည်းဒါပြည့်အရှင်မရအရှင်မရဟာမြတ်တော်အချင်းမကျင်တာစိတ္တဝိတုဒ္ဓိဗါတယ်လဲစိတ္တဝိတုဒ္ဓိနံပါတ်တစ်ကတီလာဝိတုဒ္ဓိဝိတုဒ္ဓိဆင်ကျဲချင်းဝိတုဒ္ဓိဆိုတာဗါတယ်ဟဲ့ဆင်ကျဲဒါကြောင့်တစ်တီလာဝိတုဒ္ဓိနိ စိတ်တော်ဝိတ္တ္တိစိတ်စင်ကြေဖို့အရှင်မြတ်မြတ်တော်အချင်းချင်းနဲ့လားဗျဒီလောက်ကလေးလဲမဟုတ်ပါဘူးတက်ဖြီးတက်ဖြီးဗါတယ်လေဒီလောက်ကလေးလဲမဟုတ်ပါဘူးဟိုလုံးလုံးပယ်ချတာလဲမဟုတ်ဘူးလက္ခဏာလဲမဟုတ်ဘူးဒကာဒါကခုယူနော်ဒီလောက်ကလေးလဲမဟုတ်ပါဘူးမဟုတ်ဘူးဖူးဆိုရင်တော့ဒါလုံးလုံးပယ်ချတာအခုသူဖြီးတဲ့အဖြေကဗါတယ်လေဒီလောက်ကလေးလဲမဟုတ်ပါဘူးလုံးလုံးပယ်ချတာလဲမဟုတ်ဘူးလုံးလုံးကြီးလက္ခဏာလဲမဟုတ်ဘူးအလေကောင်တက်တယ်ပဲဆင်းကောင်းရှင်နိုင် ကောင်းပြီဒါပြည့်အရှင်မြတ်အရှင်မြတ်အခုလောမြတ်သောအချင်းကိုကျင့်တာဒိဋ္ဌိဝိဒौတိအယူအမြင်စင်ကြဲဖို့အတွက်အရှင်မြတ်မြတ်သောအချင်းကျင့်တာလားဖေ။ဒီလောက်ကလေးလဲမဟုတ်ပါဘူးပြီလားနော်ဘယ်နှချက်ရှိလိမ့်လဲတစ်ဒီလောက်ဝိဒौတိနှစ်သုံးတိလာစင်ကြဲရမယ်တမာတိရှိရမယ်ဒိဋ္ဌိပြုတ်နားလဲရမယ်ဒါတွေမပါဘဲနဲ့နှိပ်ပိုင်းအောင်ကျောင်းစာအနှံတောင်မဖြစ်နိုင်ဘူးဆိုတာကိုသဘောပေါက်ထား ကိုကိုတရားပြတ်မစရာဒါလေးပါမှာပါအကဲခတ်အောင်ကိုကိုကမ္မထမ်းပေးမစရာဒီအစဉ်ပါမှာပါအကဲခတ်အောင်ရှင်းလိုက်ဒီအစဉ်မပါဘဲနဲ့အလုပ်လုပ်နေတယ်များတော့လူသေးတယ်လူမှားတယ်လို့သွားမျိုးပြောနဲ့ရှင်းကိုရှင်းလိုက်အကဲနံပါတ်3ဒါပဲအရှင်မြတ်နံပါတ်4အရှင်မြတ်ကင်ခာဝိတရဏဝိတုဒ္ဓိအကျိုးကမြတ်တော်အချင်းချင်းကျင်နာလားဖြားဗါတယ်လေကင်ခာဝိတရဏဝိတုဒ္ဓိပြောပြပါလေကင်ခာဝိတရဏဝိတုဒ္ဓိအဲ့ဒါကိုမြေမာလိုပြောရင် တန်တရာစင်ကြပါစေခြင်းအကျို <Alex van celui> းငါကျင့်တာလားတဲ့ဘာလဲလ <enthus flush. S 2> ဲတန်တရာစင်ကြပါစေခြင်းအကျိုးငါတန်တရာဆိုဝီစိက္ခာတန်တရာဆိုဘာလဲဟိဝီစိက္ခာဒါကြောင့်မလို့ယောဂီတို့ကဝီစိက္ခာกินအောင်ဆိုအကြောင်းတရားပေါ်ညဏ်ရှင်းတော့ဗာတိဝီစိက္ခာတေနေ့တိုင်းအကြောင်းကျွတ်တွေပြဋိဆက်သမုပ္ပါမတင်ဘူးလားမတင်ဘူးကင်ခာဝိတရဏဝိတုဒ္ဓိတော့တင်တာဒါကြောင့်ဒီတော့တင်တာရှင်းမလားဒါဖြင့်ရှင်းမ냐ပြဋိဆက်သမုပ္ပါနားမလဲပဲနဲ့တရားထုတ်လို့မရဘူးလားရတယ် ပရိသတ်သမုတ်ပါနားမလဲပဲနဲ့ကောနိဗ္ဗာန်ရနိုင်သလားမရနိုင်ဘူးပြပြတတလို့ပါဝါတတမလို့ပါနဲ့ရှင်းကောင်းရှင်းလားဟဲ့အမှန်တရားကိုရောက်ကြလို့ပြပြတတလို့ရမယ်ပရိသတ်သမုတ်ပါနားမလဲစက်တလောက်တရားထုတ်နိဗ္ဗာန်မရပြပြပြရှင်းကောင်းရှင်းလားပရိသတ်သမုတ်ပါနားမလဲပဲတရားထုတ်လို့မရအောင်လားရဤရတယ်ကုတုတော်ရမယ်နိဗ္ဗာန်တော့ဘာနားမလဲလို့ပရိသတ်သမုတ်ပါနားမလဲပရိသတ်သမုတ်ပါဆိုစာအကြောင်းလားခန္ဓာအကြောင်းလား kabiyo ra bebiya shima na he ke gomi mega mega nyana datna dat na wito di icho nga shimiya miya to achen go chen na la piya pana che shi doale te ti di ne to le ke nka wito di na wito di nga mega mega nyana datna dat na wito di suluda ka miya tadi tamata amiya tadi wibata na amiya စေမလားရဲ့တမသာအမည်ဝိပဒနာအမည်ဒါကဝိပဒနာမဲ့အမည်ဒါကလောကတရာဒါကလောကိအမည်ဒါကမက္ကင်၅ပါးအမည်ဒါကမက္ကင်၇ပါးအမည်ဒါကဝိပဒနာမဲ့အမည်ဒါကလောကတရာမဲ့အမည်ဒါကပညာဒါကပရမဒါကယုတ်ဒါကနံဒါကအကြောင်းဒါကအကျိုးဒါကအရှိကံဒါကအရှုညံအဲ့လိုစက်စက်နတ်နဂဂနတ်နဝေပံပိုင်းခြားတိတဲ့ညာကိုမက္ကာမက္ကညာနတတနာဝိတုတ္တိ အဲ့ဒါတွေဘာတခုမှတိမ်မပေးပဲ ਨੇ လာထိုင်နားထိုင်ဒီနားထိုင်လက်ရှိဈေးမှသွားပြီအဲ့ဒီဆရာနီး ਨੇ အထုလို့ကတော့ဘယ်နီး ਨੇ မှဒီกว่าသွားရပါမတည်ဘူးလို့ဆုံးဖြတ်ပြရှင်တော်ရှင်လာရေသဘောကြားရလားအဲ့တော့ကိုကိုတရားပြတဲ့ဆရာမှာဒီအင်္ဂါတွေအခြေနီးအခြေ간နေလုံလောက်မလုံလောက်အကဲခတ်ပါအောင်ရှင်မလားရေဒီအင်္ဂါအခြေ간နေဘာမှမပါပဲ ਨੇ မိုးလောက်ကြီးနံပါတ်ကြီးနေမစိကို့တက်မဟုတ်ဘူးသူ့တက်နံပါတ်ကြီးတာ similar へအလုံးလောကြရလာနံပါတ်6နံပါတ်6ကဘာလဲပฏิပတာညာဏတတနာဝုတ္တိဘာတယ်လဲဟဲ့ပရိပရာညာဏတတနာဝုတ္တိပရိပရာညာဏတတနာဝုတ္တိမြန်မာလိုပြောရင်အရှင်းမြဒီခန္တာကိုကြည့်ကိုမုံညာရအောင်တဲ့အရှင်းမြမြတ်တော်ချင်ချင်လာဗျနိဗ္ဗာန်ညာမြယ်ဗျာဘာညာလဲနိဗ္ဗာန်ညာဘာညာလဲမြန်မာလိုပြောရင်မုံညာလူနာလိုပြောရင်ဘာလဲ 有格罗么？你讲六千那叫一，七百格里股，八千哪嘞？哎 <music>，毛那是八千哪嘞？三千哪嘞？三千哪嘞？六千哪嘞？廿个里，哎 <music>，拉个那边那廿，我到里那叫一，不低不达廿那，达那我到里，廿年生起来啦，信不信啦？什么呀？你看那过去个，用啊毛啊，五六千啊，三千那廿个里，不拉布的，什么呀？廿多一千千那啦，怕呀？他没啦呗。 မင် waited, ther, Hence, းလာရှစ်မြားရေးဒီလောက်ကလေးလဲမဟုတ်ပါဘူး။ဘာလို့ခြလိုက်တာလဲ။ပယ်ခြလိုက်တာ။ဘယ်နှချက်ရှိပြီရော? 68 68ချက်ရှိဒီ။လုံးလုံးလက်ခံဒီလဲမဟုတ်။လုံးလုံးလက်မခံဒီလဲမဟုတ်။ဒီလောက်ကလေးလဲမဟုတ်ပါဘူး။မဟုတ်ပါဘူး။ဘယ်နှချက်ရှိပြီရော? 70ချက်တိတိလာဝုတ္တိ1 70ချက်3 6ကံဃဝုတ္တရနာဝုတ္တိ9မေကမေကညာနာတတနာဝုတ္တိ6ပရိပဒာညာနာတတနာဝုတ္တိ คนเนญาณทัตนะอุทธะดิคนเนก็บาละเฮญาณทัตนะญาณทัตนะอุทธะดิอศีเมียอศีเมียอกุโลเมียต้ออิจ่งกุจินน่ะแมญญ์จูงกาจินน่ะล่ะพะยะ50なおส่งไปไล่ตาญาณทัตนะอุทธะดิญาณอมิอศีเจ๋ยซงดิแมญญ์แม้มะเนียเปียวซะลุแมกิงาบากาในเบญนะบาละ10บาแมกิงาบาเบญนะบาละเอ๊ะดิแมกิ10บาเนี่ยผัดสู่แมกิ10บาแล้วเปียงเล้ตั้วย่ออ๋อถ้าบ่หม่อมดุกกะทัสสะอสิปะเล้ซมแจ่เล่ฉะเล่ผิ่บแปะอะซงโก အဲ့ဘုရားပြုလားအဲ့ဒါကိုအေတ္တမကောဝိတ္တုတ္တိယားတဲ့အမျက်ဆုံးသောအရှင်ရပါလေရှင်းမလားအဲ့ဒီမဲ့ညာအကျိုးငါအရှင်မင်းအစ်ညာကျင့်တာလားဖေရဒါမေးတာနော်အဲ့တော့စေမွန်နာကအရှင်မင်းရည်ဒီလောက်ကလေးလဲမဟုတ်ပါဘူးပြောပါလေလေဒီလောက်ကလေးလဲမဟုတ်ပါဘူးတဲ့စစ်စမ်းဒီလောက်ကလေးလဲမဟုတ်ပါဘူးပြောတာပဲအဲ့တော့ဒုထင်တာကတော့မဲ့ညာရဖို့တဲ့မဲ့ညာပုံညာရဖို့တဲ့ဒုကတရားအထုတ္တေလို့ယူမှာဟိုမှာပြောတာက တလောက်ကလေးလေဟုတ်ပါဘာဖြစ်လို့လဲဆိုတော့မဲ့ညာဆိုတာကလေမက်ကဗိညာတကိတ်မတအရှင်မြာကြီးတဲ့မဲ့ညာကလေတင်္ခါရနေသားပဲရှိသေးတယ်သူကလေဖြစ်ပြီးရင်ဖြစ်ပြီးရင်ဖြစ်ပြီးရင်ဒါကြောင့်ဖြစ်ပြီးပြတ်တဲ့တင်္ခတာကိုအာတင်္ခတာဆိုတဲ့နိဗ္ဗာန်ကလက်မခံဘူးကြည့်ဟုတ်တာပေါ့နိဗ္ဗာန်သာမက်ကတာနိဗ္ဗာန်သာဖလတာအာရမနာပြစ္ဆေနာပြစီရောလို့သူကလေဒါကြောင့်အော်လွတ်ပေါ့လွတ်တိပြီးတာနဲ့ဘာဖြစ်သွားလဲပြတ်သွားတယ်နောက်ထပ်မဲ့နောက်ထပ်တစ်ချိန်ထပ်ပေါ်လို့ထုံးစံမရှိဘူးဗျာ စီမနာရဲ့ဒါက तू ကလည်းဖြစ်ပြီးတော့ပြတ်နိဗ္ဗာန်ကမဖြစ်မပြတ်မြညာကဖြစ်ပြတ်နိဗ္ဗာန်ကမဖြစ်ပြတ်ဒါကြောင့်မဖြစ်မပြတ်တဲ့အတ္တငတနိဗ္ဗာန်ကဖြစ်ပြီးပြတ်တဲ့တင်ငတကိုလက်မခံဘူးလေဒါကြဒကမကြီးနားနားလေတယ်နားလေမတာနားလေကောင်းမှလည်းနားလေချင်နားလေမဆိုလိုတဲ့အစ်ဘက်ကမဖြစ်မပြတ်တဲ့နိဗ္ဗာန်ကဖြစ်ပြီးပြတ်တဲ့အရာဝတ္ထုကိုလက်မခံဘူးလေဒါက तू ကအာရုံပြုတ်တော့အော်လွတ်ပေါလို့တိပ်ပြီးတာနဲ့ ပြတ်သွားပြီဒါကြောင့်တော့တာပတ်နှစ်ခါတီယုတ်ထုံးတာမရှိဘူးတော့တာပတ်ဒီမှာကမက်ကပညာတကိမ့်မတတခါတော့တာပတ်တီပြီးနောက်တစ်ခါမတည်ဘူးဗျရှင့်လိုက်အခုအခုဘလို့ဖြစ်နေကြလဲဆိုမြန်မာနိုင်ငံမှာကလဲရက်နဲ့ဆယ်လောက်သားတရားထုတ်တော့တာပတ်တီတော့နောက်တစ်ခါသွားအထုတ်တီကြရအောင်နောက်တစ်ခါနောက်တစ်ခါသွားအထုတ်တီကြရအောင်သူကတော့တာပတ်ကိုခုနှစ်ခါလောက်တီနေတာသူကအဲ့ဒီလို ပါလီမန်တီပါမန်တီအပေါကြောင်ကြောင်လုတ်နေတာဒီအများကြီးမြန်မာပြည်မှာတိတ်တနာစရာကောင်းတာသွားတာပန်ခုနှစ်ကြိတ်တီလို့ဒီ7ကြိတ်တီလို့ဒီနဲ့အဲ့ဒါပြီးရင်ပြောတော့တာသွားတာပန်လို့ပြောတာဗျာနတ်အုံးကမပြုတ်ဓာအုံးမပြုတ်နဲ့နတ်ထိုင်ရှိကုန်းဓာတ်တိုင်ရှိကုန်းနဲ့ဟိုဘိုးတော်ရှိကုန်းဘွားတော်ရှိကုန်းနဲ့အဲ့ဒါတွေကလည်းမြန်မာပြည်မှာအများကြီးအဲ့ဒါပါလဲကိုပိုင်ညာရှိလို့လားမရှိလို့လားဟဲ့ဟိုဒီလိုကိုပိုင်ညာရှိတဲ့ဩစတြေးလျကတက္ကသိုလ်မှလေဘယ်တမ်းအယူရှိလိမ့်မလို့လဲ ผิดมะล่ะเฮ้ผิดบ่ครับผิดมะล่ะเฮ้ผิดบ่ครับมะแน่บอกว่าล่ะบ่ผิดอ๋อหมูตลอดบอกท่าหาหม่อมบาเลยตัวตัวละนำแม่จี้ไฉ่ตาโอ้หรอเอาป่ะเลยอเมดก็น้าแจ๋มเลยญาติโลยปกละปกละเนี่ยอะอเมียละอะอเมชุตัวละนำแม่จี้สวยฮะติไฉ่ตาเนี่ยแล้วฮะๆลาตุ๋มมั้ยตุ๋มมั้ยตุ๋มมั้ยไอ้นำแม่จี้อ่ะบอกห่อถิ่มมาเงี้ยซะเออน่ะมากูโยต้อไฉ่ล่ะอีได้จังมื้อดูวิทุฏฐิกะเป็นบ้าแล้วคุณน้า ไอ้จ๋าတော့မှာအာအရှင်မရရဲ့ဟိုတလောက်ကလေးလည်းမဟုတ်ပါဘူးဗျနှိမ့်ဇတ်မအောင်ဗျအရှင်မရတပိတော့မေးတာဟိုရွက်တော့တော့မထင်နဲ့တော့တပိတော့ရွက်တော့တော့မထင်နဲ့ဟဲ့ဟိုအရှင်မရကိုဒီတော့ရွက်တော့မထင်နဲ့တော့ဟိုအရှင်မရကိုဒီတော့မေးလာတာလေးလို့ခွန်းချက်ရှိပြီလေအရှင်မရတလောက်ကလေးလည်းမဟုတ်ပါဘူးတလောက်ကလေးလည်းမဟုတ်အောင်တလောက်ကလေးလည်းမဟုတ်ပါဘူးဆိုပြီးတော့မှာအရှင်မရကပဲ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 ချတော့ဟိုဒီပိတော့ရွက်တာမဟုတ်ဘူးတော့ရွက်တာမဟုတ်ဘူးတော့ថាပြင်အရှင်မရအရှင်မရဒီတာနာမဟုတ်ဘူးတော့မြတ်တော့အချင်းကိုရှင်းတာအရှင်မရဘယ်အကျုံးငံရှင်းတာလဲဖေရ နောက်ဆုံးမိဒါဘယ်ကျွန်းကလဲအော်အရှင်မြတ်ရတဲ့တပည့်တော်မြတ်တော်အရှင်ကိုကျင့်တာကဥပါဒံချုပ်တဲ့နိဗ္ဗာန်အကျိုးငါအဲ့ဘာလဲဟိကြောက်ဘာလဲဟိဥပါဒံချုပ်ရမယ်ဥပါဒံချုပ်တဲ့နိဗ္ဗာန်အကျိုးငါပါအဲ့နောက်ဆုံးဖြစ်သွားပြီနော်ဒါဖြင့်အရှင်မြတ်ဟဲ့ဒီတီလာဝိတ္တုတိတီလာလုံချောမှခြင်းစင်ကောနိဗ္ဗာန်ရောက်ချောင်မဟုတ်တော့ဘူးလားဖေညာနိဗ္ဗာန်ရောက်ချောင်ခြင်းစင်တယ်မှာဟဲ့တီလာကောမပေါဘူးလားဖေညာဒါတကြွပြမေးတယ်လို့မမေ့ထင်မှန်းကြွမေးပြရအောင်တကြွပြကဲ กรวยตานี่ปุ๊ดดาเด้อาชิญญะเนี่ยติบิรอญีกูแล้วก็หุบไปเด้อะแล้ว2ปาได้เปลือกนี่จ๋าเราหมั่นหน้าบ่เผียะเด้ถ้าเบิ่มเด้มูก็ฉุบไปเด้อะแล้วอาชิญญะนี่ก็รอตาวุฒิမျိုးแล้วเปลี่ยนเอามั้ยเจ้าน่ะแล้วเปลี่ยนเอามั้ยมูก็แล้วฉุบไปเด้อาชิญญะนอกตะจ้อเปลี่ยนเมยจินน่ะกูก็มันน่ะเปลี่ยนก็แล้วเมยจ๋าล่ะบ่เผียะเด้หุละเนาะเพราะฉะนั้นนอกตะบวยอ่ะแล้วสิได้เด้เด้หุละหุละเนาะอะแล้วตัวตะจ้อเปลี่ยนสิ้นอย่างอุ้มมา အဲ့ဒီတော့မှဝိတ္တုတိခုနမှာယထာ80နဲ့ဥပမာပြပြီးတော့မှကျင့်စဉ်ပိုင်းကိုဟောတော့မှာအလုံးမတန်ကောင်းတဲ့တရားဟုတ်ဗလားနော်ကြည့်အလုံးမတန်ကောင်းတဲ့တကြောပြန်ကျင့်စဉ်တရားကိုမနဲ့ပြန်ဆက်နာကြတော့ကြည့်နိုင်ရစီပြီတောချောင်းဆိုဗျာ